ပြန်စရနော် screen share စာမျက်နှာနံပါတ်2ပေါ့စာမျက်နှာနံပါတ်2မှာတော့ခန္ဓာ5ပါးအနတ္တဟုပြောဟောချက်လိုရင်းပါဠိနှင့်ဘာသာပြန်တော်မြတ်စွာဘုရားကအနတ္တလက္ခဏာသုံးပါအနတ္တဆိုတဲ့ဒီလက္ခဏာကိုစပြီးတော့ပြောတယ်ရူပံဘိက္ခဝေအနတ္တဘိက္ခဝေဆိုတာကယဟန်တို့လို့ဒီလိုခေါ်လိုက်တာရူပံယုတ်ဒီအနတ္တအနတ္တဒီနောက်နံပါတ်2မှာလည်းဒီအတိုင်းပဲဝေဒနာဘိက္ခဝေအနတ္တဝေဒနာဘိက္ခဝေယဟံတို့ဝေဒနာဝေဒနာဒီအနတ္တအနတ္တဒီနံပါတ်3မှာလည်းဒီအတိုင်းပဲတင်ညာဘိက္ခဝေအနတ္တဘိက္ခဝေယဟံတို့တင်ညာတင်ညာဒီအနတ္တအနတ္တဒီနောက်နံပါတ်4စာကြောင်းမှာလည်းပဲသင်္ခါရဘိက္ခဝေအနတ္တသင်္ခါရသင်္ခါရတို့ဒီအနတ္တအနတ္တဒီနောက်နံပါတ်5ဝိညာဏံဘိက္ခဝေအနတ္တဘိက္ခဝေယဟံတို့ဝိညာဏံဝိညာဉ်သည်အနတ္တအနတ္တတိလို့အဲ့လိုပြောလိုက်တယ်အဲ့ဒီအခါမှာဒီမှာတော့လူရင်းဆိုတော့ဘိက္ခဝေကိုမထက်တော့ရူပံအနတ္တဝေဒနာအနတ္တသင်ညာအနတ္တသင်္ခါရအနတ္တဝိညာဏအနတ္တမြတ်စွာဘုရားရဲ့မူရင်းဟောပြချက်ကတော့ဒီအတိုင်းပဲရှိပါတယ်အဋ္ဌကထာမှာတော့ဟိုဒီဟောပြချက်ကိုအချင်းချုပ်ပြီးတော့တန်ယုအဋ္ဌကထာမှာပြောတယ်ဣမေပိဿကခန္ဓာအနတ္တဣမေပိဿကခန္ဓာဤခန္ဓာ၅ပါးတို့သည်အနတ္တအနတ္တတို့ဒီအနတ္တအနတ္တဒီလို့အရဟံကအဲ့လိုရေးပြတယ်တော်ဟုတ်ပြီအခုဟိုတရားပွဲဒီမှာဆိုလို့ရှိရင်တော့ဟိုဒီလိုပုံစံမျိုးမသိဘူးပေါ့လေမြတ်စွာဘုရားကဟောတယ်ဘိက္ခဝေယံတို့ရူပံယုတ်တရားသည်အနတ္တအနတ္တသည်လို့မြတ်စွာဘုရားကဟောတယ်ဒီလိုမျိုးပြောလိမ့်မယ်ဒီလိုဘာသာပြန်ပုံပြန်နည်းကိုမပြောဘူးเนาะဆိုတော့ဒီနေရာမှာပါဠိဗုဒ္ဓဘာသာဆိုတော့ပါဠိနဲ့မကင်းကြပါဠိနဲ့မကင်းကြတဲ့အခါမှာဟိုနည်းနည်းပါးပါးတော့သိထားဖို့လိုတာပေါ့လေရူပံယုတ်သည်အနတ္တအနတ္တဒီဆိုတော့ရူပံအနတ္တဆိုတော့ပါဠိစာကြောင်းမှာဒီလိုဖြစ်သည်လို့ဖြစ်၏လို့အဲ့ဒါမျိုးမပါဘူးเนาะဟိုအင်္ဂလိပ်ဘာသာပြန်ကိုကြည့် form form ဆိုတာကရူပံအတွက် now အနတ္တအတွက် non self ဆိုတော့သူဓာတ်ရိုက်ကတော့ form nonsense ဒီ is ဆိုတော့ဘာကမပါဘူးဘာလို့မပါလဲဆိုတော့မူရင်းမာရူပံအနတ္တဆိုတော့ဟိုဒီ hoti တို့ hondi တို့ bhava တိတို့ bhavan တိတို့အဲ့ဒါမျိုးတွေမပါဘူးမပါတဲ့အတွက်ကြောင့်မလို့ဒီရူပံယုတ်ဒီအနတ္တအနတ္တဒီမြန်မာလိုဘာသာပြန်လိုက်တော့လဲယုတ်ဒီအနတ္တဒီလို့ပြောလိုက်တာပဲမြန်မာဘာသာပြန်မှာလဲယုတ်ဒီအနတ္တဖြစ်ပြီလို့ဟိုဒီလိုဘာသာပြန်တာမျိုးမရှိဘူးအဲဒါကြောင့်မလို့ဒီစာကြောင်း၅ကြောင်းစလုံးကိုဟိုအင်္ဂလိပ်လိုရောမြန်မာလိုရောဘာသာပြန်တဲ့အခါမှာရူပံယုတ်ဒီအနတ္တအနတ္တဒီ now form nonsense ဆိုတော့ဒီနေရာမှာ form နဲ့ nonsense ကိုကြည့်ပြီးတော့ဖြစ်တဲ့ဖြစ်တဲ့ကရိယာကတော့ is ဆိုပြီးတော့ဖြစ်တဲ့ဖြစ်တဲ့တာကိုထည့်ပေးလိုက်တယ်เนาะဒါပေမဲ့လို့မူရင်းမှာတော့ is အတွက်မပါဘူး now ဝေဒနာဝေဒနာဒီအနတ္တအနတ္တဒီ feeling nonsense
is ကမူရင်းမှာမပါတဲ့အတွက်ကြောင့်လို့ဒါဖြစ်သင့်ဖြစ်တိုင်းလို့ထပ်ပြီးတာတခုပဲရှိတယ်။နောက်သူမူရင်းမှာတော့မပါဘူး။နောက်တင်ညာတင်ညာဒီအနတ္တာအနတ္တာဒီ perception nonsense is အတွက်မူရင်းမှာမပါတဲ့အတွက်ကြောင့်မလို့ is ကတော့ဖြစ်သင့်ဖြစ်တိုင်းလို့ထပ်ပြီးလိုက်တာပဲရှိတယ်။နောက်သင်္ခါရသင်္ခါရတို့ဒီအနတ္တာအနတ္တာဒီ volitional activities nonsense ဒီနေရာမှာသင်္ခါရသင်္ခါရတို့သည်ဆိုတော့အပေါ်မှာတော့ဒီဒီဆိုတော့ဒါဧကဝတ်ပေါ့လေနော်ဆိုတော့အင်္ဂလိပ်လိုပြောရင်တော့ singular ပေါ့နောက်သင်္ခါရတို့သည်ဆိုတော့ဒါဘဟုဝတ်ဖြစ်သွားတယ်အများကိန်းပေါ့ plural ဖြစ်သွားတယ်အဲဒါကြောင့်မလို့ဒီ volitional activities are nonsense အဲမှာ r ကတော့ဟိုသူ့ရဲ့ subject ကဘလူးရဲဖြစ်တဲ့အတွက်ကြောင့်လို့ဘက်ကလည်းဘလူးနဲ့ဖြစ်သွားတယ်။ဒါလည်းပဲဖြစ်သင့်ဖြစ်တယ်လို့ထည့်ပြတာပဲ။နောက်ဝိညာဏအနတ္တဝိညာဏဝိညာဉ်သည်အနတ္တအနတ္တသည် consciousness nonsense အဲ့ဒီမှာစလုံးမစံလို့ဆဲကတော့မထည့်တော့ဘူး။ဆိုတော့ consciousness nonsense အဲ့ဒီမှာ is ကတော့ဖြစ်သင့်ဖြစ်တယ်လို့ထည့်ပြတာပဲရှိတယ်။ဆိုတော့အဲ့ဒီလိုဟိုကရိယာမပါတဲ့ဘတ်မပါတဲ့နေရာတွေမှာသူဘာသာပြန်တဲ့နီးကိုတဲ့ကရိယာမပါသောဝါကျများနိုင်နော်ဝါကျလို့လည်းဖတ်တယ်နော်ဝါကျလို့လည်းဖတ်တယ်ကရိယာမပါသောဝါကျများနိုင်ရူပံအနတ္တာစသည်ဝါကျများကဲ့သို့နှစ်ပုဒ်ကိုတူသောအနှက်ရှိသောကြောင့်တုံလျက်ထာရိုးရိုးမြန်မာစာသင်ဘူးတဲ့လူတွေကတော့ဟိုတုလျက်ထာလို့ဖတ်လိမ့်မယ်เนาะအဲတုံလျက်ထာလို့ဖတ်မယ်အဲ့ဒါနောက်မှပြောပြမယ်အဲ့တော့တုလျက်ထာဘုံဘုံတုံလျက်ထာပေါ့လေเนาะဘုန်းကြီးเจ้ามาဖတ်တာကတော့တုံလျက်ထာလို့ဖတ်တယ်တုံလျက်ထာအဲ့ဒါကိုမြန်မာမှုပြုလိုက်တော့တုံလျက်ဟုလောက်အောင်လိန်အနဲ့ချီးတာရှိသောကြောင့်လိန်ဂတ်ထာလင်္ကဟု၎င်းခေါ်သည်အဲ့ဒါဟိုပါဠိဂရမ်မာစာအုပ်ဒီမှာကရိယာမသက်တုံလျက်လင်္ကမျက်မှတ်ပါအဲ့လိုကရိယာမပါဘဲနဲ့ဟိုစကားပြောတယ်စာရေးတယ်ဆိုလို့ရှိရင်တဲ့အဲ့ဒါကိုဟိုတုံလျက်လင်္ကနီးနဲ့ပြောတယ်ဆိုပြီးတော့အဲ့လိုနီးတစ်ခုအနေနဲ့ဒီလိုမျိုးပါဠိ grammar စာအုပ်တွေကပြတယ်ပေါ့เนาะကရိယာမသက်ဆိုတာကရိယာနဲ့အဆုံးမသက်ဘူးအဲ့ဒီကရိယာနဲ့အဆုံးမသက်ဘူးဆိုလို့ရှိရင်အဲ့ဒီစာကြောင်းနာမည်ကိုတုံလျက်လိန်ကဝတ်ကြပေါ့လေเนาะအဲတုံလျက်ထလိန်ကထဝတ်ကြသို့မဟုတ်တုံလျက်လိန်ကဝတ်ကြဒီလိုခေါ်ပါတယ်တဲ့เนาะဆိုတော့အဲ့ဒါကပါဠိတရာဝါဒနာပါတဲ့သူတွေအတွက်ပေါ့လေဆိုတော့ဟုတ်ပြီအဲ့ဒီမှာရူပံအနတ္တာရူပံယုတ်သည်ပထမဒီလက်ချာတော့ကတော့ဒီမှာယုတ်ဆိုတာဟိုမြင်တာယုံသိတာယုံလောက်ပဲဖြစ်တဲ့ဒီမျက်စိအကြည့်ယုတ်တို့နားအကြည့်ယုတ်တို့နှာခေါင်းအကြည့်ယုတ်တို့ရှားအကြည့်ယုတ်တို့ကိုယ်အကြည့်ယုတ်တို့အဲ့ဒီအဲ့ဒါဟာအဲ့ဒီယုတ်တရားအနတ္တပဲအဲဒီလိုမျိုးဟိုပြောခဲ့တယ်ဆိုတော့ဒီနေရာမှာရူပယနော်ယုတ်28ခုကိုအရကောက်ရတယ်ဆိုတော့ဒါကိုဟိုအဘိဓမ္မာအရကောက်ကျမ်းထဲမှာဆိုလို့ရှိရင်ယုတ်အထဝီတာသို့မဟုတ်ယုတ်28ခုသည်ရူပခန္ဓာမည်လူခန္ဓာကိုယ်မှာရှိတဲ့ယုတ်တရားတွေပေါ့နော်မျက်လုံးပဲဖြစ်ဖြစ်နားပဲဖြစ်ဖြစ်နှာခေါင်းပဲဖြစ်ဖြစ်ရှားပဲဖြစ်ဖြစ်ကိုယ်ပဲဖြစ်ဖြစ်အကုန်လုံးဒီအတ္တမဟုတ်ဘူးအနတ္တပဲဆိုတော့ဒီခန္ဓာကိုယ်ကြီးကပြောင်းလဲမှုမှန်သမျှကိုအမြဲလိုလိုပြောင်းနေတယ်ဒါကြီးကိုမပြောင်းခြင်းဘူးနော်မပြောင်းအောင်လုပ်လို့ထိန်းလို့မရဘူးဒါကြောင့်မလို့အနတ္တဥဒ္ဒဘောတိုင်းမဟုတ်နောက်နံပါတ်2ဝေဒနာအနတ္တာမှာလည်းပဲဝေဒနာကိုမြန်မာလိုပြောရင်တော့ခံစားမှုပေါ့လေဆိုတော့အဲ့ဒါကို
ဟိုဝေဒနာကိုစေတသိက်ဤလို့ဟိုစေတသိက်52ခုထဲမှာပြတယ်။အဲ့တော့စေတသိက်52ခုထဲကဝေဒနာစေတသိက်ကိုကဝေဒနာခန္ဓာလို့ပြောတယ်။ပြီးတော့အဘိဓမ္မာအရောက်ောက်ကျမ်းနေမှာဆိုလို့ရှိရင်ဝေဒနာစေတသိက်သည်ဝေဒနာခန္ဓာမည်ဆိုတော့ဒီဝေဒနာဆိုတာကတော့ဟိုတတိပဋ္ဌာန်တရားထဲမှာလည်းဝေဒနာ అను ပဒနာတတိပဋ္ဌာန်ဆိုတာပါတယ်ဝေဒနာဆိုတာခံစားတာပေါ့နော်ခံစားတယ်ဆိုတော့ဒါကြောင့်လို့တချို့ပုဂ္ဂိုလ်တွေကပြောကြတယ်တို့တွေကတရားအားထုတ်တာဝေဒနာကုန်သွားပြီဝေဒနာကျော်သွားပြီဆိုတော့သူတို့ပြောတဲ့ဝေဒနာဆိုတာကဒီခန္ဓာကိုယ်ကျင်လာတော့နာလာတော့အောင့်လာတော့အဲ့ဒါတွေကိုသူတို့ကဝေဒနာလို့ပြောနေတာအမှန်တော့အဲ့ဒါဝေဒနာရဲ့အဓိပ္ပာယ်ကိုအပြည့်အစုံမသိသေးလို့ပြောတာဝေဒနာဆိုတာခံစားမှုပဲကောင်းတာလည်းပဲကောင်းတဲ့ခံစားမှုကလည်းပဲဝေဒနာပဲမကောင်းတဲ့ခံစားမှုကလည်းပဲဝေဒနာပဲမဆုမကောင်းအလယ်အလတ်ကလည်းပဲဝေဒနာပဲဒီတော့ကလူတွေမှာထိုင်နာကြာတဲ့အတွက်ကြောင့်မလို့ထိုင်တဲ့အခါမှာဖြစ်ပေါ်လာတဲ့ခံစားမှုတွေကိုသိခံနိုင်သွားပြီဆိုရင်အဝိဒနာတွေကိုသိခံနိုင်သွားပြီပြောလို့ရှိရင်တော့ဟိုဒါဟိုကြားလို့ကောင်းတယ်ပေါ့ဝေဒနာကိုကြော်သွားပြီဆိုရင်ဝေဒနာကိုကြော်တယ်ဆိုတာကသိတဲ့လူမှပဲဝေဒနာကိုကြော်မှာဘာသူအသက်ရှင်တဲ့လူမှဝေဒနာအမျက်ရှိနော်ဒါကြောင့်မလို့တို့တွေကတော့တရားထိုင်တဲ့အခါမှာအဲ့လိုထုံနာကျင်နာတွေကြိုက်တာတွေတိတ်မဖြစ်တော့ဘူးလို့အဲ့လိုပြောရင်ပြောနော်ဝေဒနာမရှိတော့ဘူးလားဆိုရင်ဝေဒနာကတော့ရှိနေတယ်ဝေဒနာမရှိတော့ဘူးလို့ပြောရင်အဲ့ဒါအဲ့လူကထုံစေးထိုးတာလို့ပဲဖြစ်ဖြစ်သိသွားလို့ပဲဖြစ်ဖြစ်တခုခုဖြစ်နေတယ်နော်လူမှာကောင်းဆိုအလေအလတ်ဝေဒနာကတော့ဘယ်သူမှမဆိုရှိတယ်ဒီတော့ကဒီဝေဒနာဒီလည်းပဲအနတ္တပဲဒီဝေဒနာကိုငါထိန်းထားမယ်နော်ပေါ်မလာအောင်လှုပ်ပစ်လိုက်မယ်လို့အဲ့လိုလုံယူလို့မရဘူးတဲ့ဒါကြောင့်မလို့ဝေဒနာဒီအနတ္တာဝေဒနာစေတသိက်ဒီဝေဒနာခန္ဓာနောက်နံပါတ်3သင်ညာမှတ်သားမှုပဲစေတသိက်52ခုထဲမှာသင်ညာဆိုတာလည်းပဲဟိုတစ်ခုပါတယ်ဒီတော့သင်ညာစေတသိက်ဒီသင်ညာခန္ဓာမှတ်တယ်ဒါအဖြူဒါကတော့အညူဒါကတော့အဝိုင်းဒါကတော့လေးတောင်ဒါကတော့လူဒါကတော့ကားဒါကတော့သမီဒါကတော့သားဒီလိုမျိုးမှတ်သားမှုကိုတင်ညာလို့ခေါ်တယ်။အဲ့ဒီတင်ညာဟာလည်းပဲအတ္တမဟုတ်ဘူးအနတ္တပဲ။ဒါတော့ဒါကြောင့်မလို့တင်ညာစေတသိက်ဒီတင်ညာခန္ဓာပြောတယ်။ပြီးတော့မှနံပါတ်4သင်္ခါရအနတ္တ။ဒီတော့စေတသိက်52ခုထဲမှာနော်ဝေဒနာဆိုတဲ့စေတသိက်တစ်ခုကိုနှုတ်လိုက်ပညာဆိုတဲ့စေတသိက်တစ်ခုကိုနှုတ်လိုက်ပြီးတော့52တဲကနှစ်ကိုနှုတ်လိုက်တော့ကျန်တဲ့စေတသိက်50ကိုသူကသင်္ခါရဆိုပြီးတော့နာမည်ပေးလိုက်တာဒါကြောင့်မလို့ဝေဒနာပညာမှကျွင်းသောစေတသိက်50သည်သင်္ခါရခန္ဓာမည်လို့အဘိဓမ္မာအရာောက်ကျမ်းထဲမှာပြောပြတယ်ဒါကြောင့်မလို့ဒီသင်္ခါရဆိုတာဝေဒနာတင်ညာကလွဲပြီးကျန်တဲ့စေတသိက်50ကသင်္ခါရပဲအဲ့တော့ဒီသင်္ခါရကဘာအဓိပ္ပာယ်လဲဖေဟာဆိုတော့အဲ့ဒါဟိုအခုနိုင်ငံရေးနယ်ပယ်တွေမှာပြောသလိုပေါ့လေတပ်ပေါင်းစုဆိုတဲ့စကားလုံးလုံးလေဒီနေရာမှာသင်္ခါရအနတ္တာသင်္ခါရခန္ဓာမှာပါတဲ့သင်္ခါရဟာစေတသိက်ဒီစေတသိက်50ကိုစုပေါင်းထားတဲ့အမည်ပဲ။နောက်စေတသိက်တပ်ပေါင်းစုပေါ့နော်။ဆိုတော့ဒီမှာပါတဲ့သင်္ခါရဟာနော်စေတသိက်တပ်ပေါင်းစုနော်။အဲ့ဒါကိုသင်္ခါရလို့ပြောတယ်။နောက်တစ်ခုနည်းနည်းချက်ပြီးတော့စဉ်းစားကြည့်ပါ။ဒီပထမပိုင်းတုန်းကအဝိဇ္ဇာပစ္စယသင်္ခါရအဲ့ဒီမှာလည်းပဲသင်္ခါရတစ်လုံးပါတယ်
အခုဒီမှာဒီဒုတိယပိုင်းရောက်ပြန်တော့လည်းပဲသင်္ခါရအနတ္တာလို့ဒီလိုသင်္ခါရလေးတစ်လုံးပါတယ်ပြီးတော့ကိုယ်ပါတာကိုစဉ်းစားကြည့်အာအဝိဇ္ဇာပစ္စယမှာပါတဲ့သင်္ခါရနဲ့ဒီသင်္ခါရအနတ္တမှာပါတဲ့သင်္ခါရကဟိုဘာထုလဲဘာထုတယ်ငါတော့မသိဘူးခွန်ကြီးပဲမေးတာကောင်းတယ်နော်အဲဆိုတော့မတက်ခင်မသိခင်တော့မေးပေါ့နော်အဲတခါတခါမှာအဲ့လိုကိုယ့်ဘာသာကိုစဉ်းစားရတာမျိုးလည်းရှိတယ်ဒါခွန်ကြီးလည်းပဲဒီလိုပဲစဉ်းစားတာနော်ဒီလိုစဉ်းစားကြည့်တော့ကိုယ်အဝိဇ္ဇာပစ္စယသင်္ခါရမှာပါတယ်သင်္ခါရဆိုတာဘာလဲဆိုလို့ရှိရင်ပုံညာပြီးသင်္ခါရဆိုတာကုသိုလ်စိတ်တွေကိုပြောတာနော်အပုံညာပြီးသင်္ခါရဆိုတာအကုသိုလ်စိတ်တွေကိုပြောတာနောက်အာနိစာပြီးသင်္ခါရဆိုတာရူပစိတ်အရူပစိတ်ရူပကုသိုလ်အရူပကုသိုလ်တွေကိုပြောတာနော်ဒီတော့ဒီအဝိဇ္ဇာပစ္စယသင်္ခါရမှာပါတဲ့သင်္ခါရဆိုတာကတော့နော်ဟိုကုသိုလ်စိတ်တွေရယ်ကာမဝဆရာကုသိုလ်စိတ်တွေရယ်အဲရူပဝဆရာကုသိုလ်စိတ်တွေရယ်အဲဒါတစ်မျိုးနောက်တကရူပဝဆရာကုသိုလ်စိတ်အရူပဝဆရာကုသိုလ်စိတ်ဒါကတစ်မျိုးနောက်တကအကုသိုလ်စိတ်အပုံညာပြီးသင်္ခါရဆိုတာအကုသိုလ်စိတ်ပြီးတော့ဟိုပုံညာပြီးသင်္ခါရအပုံညာပြီးသင်္ခါရအာနိစာပြီးသင်္ခါရလို့ပြောလိုက်တဲ့အခါမှာကုသိုလ်အကုသိုလ်เนาะကုသိုလ်အကုသိုလ်စိတ်တွေကိုပြောတာကိုသင်္ခါရလို့ဒီလိုပြောတယ်เนาะဒီတော့အဝိဇ္ဇာပစ္စယမှာသင်္ခါရဆိုတာစိတ်ကိုကြီးပဲအရာကောက်တယ်နောက်သင်္ခါရအနတ္တမှာပါတယ်သင်္ခါရဆိုတာသင်္ခါရခန္ဓာလို့ပြောတဲ့အတွက်ကြောင့်မလို့ဝေဒနာတင်ညာကလွယ်လို့ရှိရင်ဉာဏ်နဲ့စေတသိက်50ကိုအရာကောက်တယ်စေတသိက်တွေကိုစုပေါင်းပြီးတော့ပေးထားတဲ့နာမည်လို့ပြောတယ်ဒီတော့ဒါရှင်းသလောက်ရှင်းသွားပြီပါလေအဝိဇ္ဇာပစ္စယသင်္ခါရမှာပါတဲ့သင်္ခါရကအဓိကအဖြစ်ဟိုစိတ်တွေရဲ့နာမည်ဒါစိတ်တွေရဲ့နာမည်ကိုသင်္ခါရလို့နာမည်ပေးထားတာဒီသင်္ခါရအနတ္တမှာပါတဲ့သင်္ခါရဆိုတာကစေတသိက်တွေရဲ့နာမည်ကိုသင်္ခါရလို့နာမည်ပေးထားတာဆိုတော့ဒါကိုယ်ပါတာကိုခွဲနိုင်သွားပြီဆိုတော့အဘိဓမ္မာရဲ့သဘောအရကစိတ်နဲ့စေတသိက်ဆိုတာကတော့စိတ်ဖြစ်လို့ရှိရင်စေတသိက်ကအမြဲတမ်းနောက်ကနေပြီးတော့ပါတယ်နော်ဒီတော့ဟိုစိတ်ကိုအဓိကနံပါတ်1ဥတည်ပြီးတော့ပြောလို့ရှိရင်လည်းနောက်မှာစေတသိက်တွေကဖြစ်ထားပြီးသားပဲနော်တခါစေတသိက်တွေကိုခေါင်းတည်ပြီးတော့ပြောလို့ရှိရင်လည်းသူ့နောက်ွယ်မှာစိတ်တွေကဘာစိတ်တွေရှိတယ်ဆိုတာပြောထားတဲ့နည်းတွေရှိတယ်နော်ဒါကြောင့်မလို့ဟိုတချို့နေရာတွေမှာဟိုစိတ်ကိုပြောလိုက်တာနဲ့ဘာသူ့နောက်မှာဘာစေတသိက်တွေရှိတယ်ဆိုတာဟိုပြောနိုင်အောင်အဘိဓမ္မာကျမ်းတွေကဟိုနီးတွေပြတာတခါစေတသိက်လို့ပြောလိုက်တာ ਨੇ ဒီစေတသိက်ရဲ့နောက်မှာဘာစိတ်တွေရှိတယ်ဆိုတာပြောထားတယ်ပြောမယ်ဆိုလို့ရှိရင်တော့ဟိုစိတ်အကြောင်းပြောရင်စေတသိက်ပါတယ်စေတသိက်အကြောင်းပြောလို့ရှိရင်လည်းစိတ်ပါတယ်ပေါ့လေဒါကဟိုကိုယ့်ဘာသာကိုနားလည်အောင်ပါဘူးသို့တော်လည်းပဲဒီနေရာမှာအဝိဇ္ဇာပစ္စယသင်္ခါရမှာပါတယ်သင်္ခါရ ਨੇ သင်္ခါရအနတ္တမှာပါတယ်သင်္ခါရဟိုကိုယ်ပြအောင်ဟိုကိုယ်ပါတာကိုဘယ်လိုကြားမယ်ဆိုတာဟိုပြောပြတာပါဒီတော့သင်္ခါရအနတ္တမှာပါတဲ့သင်္ခါရသည်ဝေဒနာတင်ညာကလွဲလို့ရှိရင်ဉာဏ်နဲ့စေတသိက်50ကိုသင်္ခါရခန္ဓာပြောတယ်အဲ့ဒီသင်္ခါရတွေကလည်းပဲเนาะအနတ္တပဲเนาะကိုယ်သဘောအတိုင်းကိုလုံယူလို့မရဘူးနောက်နံပါတ်5ဝိညာဏအနတ္တအဲ့တော့ဘိဓမ္မာကျမ်းဒီမှာတော့စိတ်တစ်ခုရုပ်60ဒီဝိညာဏခန္ဓာမီဆိုတော့ဝိညာဏခန္ဓာမီစိတ်တစ်ခုရုပ်60 89ပေါ့အကုသိုလ်စိတ်เนาะ72ခုအဟိစိတ်78ခုကာမဝဇ္ဇနာသောမနာစိတ်24ရူပစိတ်15ရူပစိတ်12လောကုတ္တရာစိတ်8ခုလောကုတ္တရာစိတ်အကျဉ်းက8ခုပေါ့လေဇန်နီးနဲ့ကောက်မယ်ဆိုလို့ရှိရင်တော့မက်စိတ်20ပူစိတ်20ပေါ့လေ50ပေါ့ဆိုတော့အဲ့ဒါကိုဟိုအကျဲအချင်းပြောမယ်ဆိုရင်တော့120ပေါ့လေဒီတော့စိတ်အချင်း89ခုအကျဲ120
စိတ်တွေဟာဝိညာဉ်နဲ့ခန္ဓာလို့ခေါ်တယ်အဲ့ဒီဝိညာဉ်နဲ့ခန္ဓာကလည်းပဲအနတ္တပဲဆိုတော့ဒါလူရခန္ဓာကောမှာတော့ဒီခန္ဓာ၅ခုရှိတယ်ဒီခန္ဓာ၅ခုကိုအချင်းချုပ်လိုက်မယ်ဆိုလို့ရှိရင်ရုပ်နဲ့နာမ်နဲ့နှစ်ခုရတယ်နံပါတ်1ရူပခန္ဓာကဒါရုပ်ထဲမှာပါတယ်ကျန်တဲ့ဝေဒနာတို့သင်ညာတို့သင်္ခါရတို့ဝိညာဏတို့ဆိုတာကဟိုနာမ်ထဲမှာပါတယ်ဒါကြောင့်မလို့လူတွေကပြောကြတဲ့အခါမှာအာယုတ်နံနှစ်ပါးယုတ်နံနှစ်ပါးအဲ့ယုတ်နံနှစ်ပါးကိုခန္ဓာ၅ပါးအနေနဲ့ခွဲလိုက်လို့ရှိရင်ဒီလိုဒီလို၅မျိုးဖြစ်သွားတယ်နော်ဒီလိုမျိုးသဘောပေါက်ပါမယ်ဆိုတော့နောက်ဇေယျတစ်ခုကိုရောက်သွားပြီဒီတော့ယုတ်အကြောင်းလည်းပြီးသွားပြီဝေဒနာအကြောင်းလည်းပြီးသွားပြီသင်ညာအကြောင်းလည်းပြီးသွားပြီသင်္ခါရအကြောင်းလည်းပြီးသွားပြီဝိညာဏအကြောင်းလည်းပြီးသွားပြီဆိုရင်အဲ့ဒီစာကြောင်းတွေမှာပါတဲ့အနတ္တအကြောင်းကိုအခုဆက်သွားရမယ်။ဒါကြောင့်မလို့ဟိုဇေယျခွဲထဲမှာအနတ္တဟူသည်ဘာအနတ္တဆိုတာဘာလို့အနတ္တလို့ခေါ်လဲ။နံပါတ်1အဝတဝနထအဝတဝနထမိမိအလို၌မဖြစ်ခြင်းသဘောပြောလူတွေမှာယုတ်ခန္ဓာကိုရှိတယ်ထားယုတ်ခန္ဓာကိုရှိပြီဆိုရင်ကိုယ်ယုတ်ကမျက်စိအမြဲတမ်းကောင်းခြင်းမရဘူးအသက်အရွယ်တခုရောက်လာပြီဆိုရင်မျက်စိကအာနေတာပဲမှုံတာပဲနားလည်းပဲအမြဲတမ်းကောင်းကျင်တယ်မမြောက်ဘူးနားလည်းပဲတဖြည်းဖြည်းနဲ့အာနေလာတာနှာခေါင်းလည်းပဲဒီတိုင်းပဲတဖြည်းဖြည်းနဲ့အာနေလာရှာလည်းပဲဒီတိုင်းပဲတဖြည်းဖြည်းနဲ့အာနေလာခန္ဓာကိုယ်လည်းပဲဒီအတိုင်းပဲเนาะခန္ဓာကိုယ်ကိုကဘယ်ခြေထောက်ကိုလှမ်းရလဲဆိုရင်ညာခြေထောက်ကိုလှမ်းတယ်လို့ဖြစ်သွားတယ်။ဒါကြတဲ့တခါတခါမှာကိုကဟိုတန်တန်မမလမ်းလျှောက်ကျင်နေဆိုပြီးမှခြေလမ်းနဲ့မှားပြီးတော့ချော်လဲကုန်လာတယ်လို့ရှိတယ်။ဆိုတော့ဒါကကိုရဲ့ရုပ်ခန္ဓာကိုဟာကိုယ်သဘောတိုင်းမဖြစ်ဘူး။ကိုယ်အလိုတိုင်းမဖြစ်ဘူး။เนาะတော့ကိုကအမြဲတမ်းကျန်းမာရေးကောင်းနေတယ်ကိုခန္ဓာကကိုလိုဘူးမလိုက်ကိုကအမြဲတမ်းစားကောင်းအိတ်ကောင်းသွားကောင်းလာကောင်းအဲ့လိုအမြဲရှိနေတယ်မရတော့ကိုအလိုတိုင်းမဖြစ်နိုင်ဆိုတော့အဲ့ဒါကိုအနတ္တလို့ပြောတယ်အဝတဝနထဆိုတော့အနတ္တရဲ့နံပါတ်1အဓိပ္ပာယ်ကကိုအလိုတိုင်းမဖြစ်ဘူးအဲ့တော့ကိုအလိုတိုင်းဖြစ်တယ်ဆိုရင်တော့အတ္တပါလေနော်ဆိုတော့ဒီမှာဝေဒနာပဲဖြစ်ဖြစ်၊သင်ညာပဲဖြစ်ဖြစ်၊သင်္ခါရပဲဖြစ်ဖြစ်၊စိတ်ပဲဖြစ်ဖြစ်နော်ဘယ်ယာမကို့အလိုတိုင်းအမဖြစ်ဆိုတော့ဒါဒီဟိုအနတ္တညီကြီးရဲ့နံပါတ်1အကြောင်းပဲ။နောက်အာတာမိတတ္ထံပိုင်ရှင်ဟူ၍မရှိခြင်းသဘောပိုင်ရှင်ဆိုလို့ရှိရင်ကိုယ်ပိုင်တဲ့အရာကိုထိန်းနိုင်ရမှာဥပမာယုတ်ကိုပိုင်တဲ့ပိုင်ရှင်ရှိတယ်ပဲဆိုကြပါဘူးเนาะမျက်စိကိုပိုင်တဲ့ပိုင်ရှင်ရှိမယ်နားကိုပိုင်တဲ့ပိုင်ရှင်ရှိမယ်စသဖြင့်ချက်ကြည့်ပါဆိုတော့ယုတ်ကိုပိုင်တဲ့ပိုင်ရှင်ရှိမယ်ဆိုလို့ရှိရင်ဒီယုတ်ကြီးကိုယုတ်ကြီးကောင်းရှုကောင်းနေရာကနေပြီးတော့ကြီးမကောင်းရှုမကောင်းဖြစ်မသွားအောင်ကိုကထိမ့်ပါပဲလေပိုင်ရှင်ဖြစ်တဲ့အတွက်ကြောင့်ပျက်စီးမသွားအောင်ထိမ့်ပါပဲသို့တော်လည်းပဲဒီလိုဟိုပိုင်ရှင်မရှိဘူးပိုင်ရှင်မရှိတဲ့အတွက်ကြောင့်မလို့ယုတ်ကလည်းပဲသူ့အနေနဲ့သူပျက်စီးတာပဲဆိုတော့ဒါကအာတာမိကတ္တံပိုင်ရှင်ဟူ၍မရှိခြင်းသဘောပိုင်ရှင်ရှိတယ်လို့ပြောရင်ဒါအတ္တဖြစ်သွားပြီနော်အခုအနတ္တရဲ့အဓိပ္ပာယ်ကတော့
ဟိုပိုင်ရှင်မရှိဘူးเนาะပိုင်စိုးပိုင်နေလို့တဲ့ပုဂ္ဂိုလ်မရှိဘူးเนาะစိုးပိုင်နေတဲ့ပုဂ္ဂိုလ်မရှိဘူးเนาะဒီခန္ဓာကိုယ်ရဲ့အရှင်သခင်ဆိုတာမရှိဘူးเนาะဒါကိုအတ္တမိကတ္တာပိုင်ရှင်ဆိုတာမရှိဘူးနောက်နံပါတ်3သုံညတ္တထာသုံညဆိုတာစိတ်သုံးတယ်ကင်းစိတ်အဲ့ဒီသုံညတ္တထာမှာကတော့အဓိပ္ပာယ်တွေတော်တော်များများပါတယ်နံပါတ်ကကြီးပေါ့နိဝါတိခန္ဓာအိမ်ရဲ့အတွင်းမှာအမြဲတည်နေသူကင်းစိတ်တယ်ကိုယ်ခန္ဓာအိမ်ထဲမှာဟိုတည်နေတဲ့အတ္တပေါ့လေမရှိဘူးတော်တော်ကပြောတယ်ဒီဟို transmigration အကြောင်းကိုပြောတော့မှာဒီကအတ္တကနေပြီးတော့ခန္ဓာအိမ်တစ်ခုကနေပြီးတော့တစ်ခုကိုဟိုပြောင်းသွားတယ်ဆိုတာမျိုးဆိုတော့အခုဒီမှာလူရဲ့ခန္ဓာကိုယ်ထဲမှာငါခန္ဓာကိုယ်ထဲမှာဟိုအတ္တဆိုတာရှိတယ်ဆိုလို့ရှိရင်အဲ့ဒါအတ္တอยู่ဖြစ်သွားပြီเนาะအခုအနတ္တဆိုရဲ့သဘောကနိဝါဒီတုံညတ္တထခန္ဓာရင်အတွင်းမှာအမြဲတည်နေတဲ့လူမရှိဘူးနောက်တကခကွေကာရကအမှုရာဟုသမ ्या ကိုပြုတတ်သူလူတွေမျက်လုံးနဲ့ကြည့်အောင်နားနဲ့ကြားအောင်နောက်တကနှာခေါင်းနဲ့နားအောင်ရှာနဲ့စားအောင်ခန္ဓာကိုယ်နဲ့လှုပ်ရှားမှုပြုအောင်ဒါတွေကိုပြုလုပ်တတ်တဲ့ပုဂ္ဂိုလ်ဖြန့်စင်တတ်တဲ့ပုဂ္ဂိုလ်ကာရကပုဂ္ဂိုလ်လို့မရှိဘူးအဲဒီတော့ဗြဟ္မဘိုင်းတုန်းကကာရကဆိုတာကိုဟိုအင်္ဂလိပ်လိုက maker လို့ creator လို့ god လို့ you know ဟို sanskrit အနေနဲ့ပြောရင် ishvara ပေါ့လေနော်အဲဒါမျိုးတွေမရှိဘူးဖြန့်စင်ခြင်းဒီကာရကပုဂ္ဂိုလ်မရှိဘူးနောက်ကငယ်ဝေဒကအကောင်းဆိုးကိုခံစားတတ်တယ်ဒီခန္ဓာကိုယ်ထဲမှာအကောင်းတွေကိုလည်းပဲအတ္တကခံစားတယ်အဆိုးတွေကိုလည်းပဲအတ္တကခံစားတယ်အဲဒီလိုမျိုးဝေဒကပုဂ္ဂိုလ်ကလည်းပဲမရှိဘူးနောက်ကကြည့်အဒိဋ္ဌာယကစီမံခံကွက်တတ်တဲ့သူဟာမျိုးလုံးဆိုရင်တော့ကြည့်တဲ့အလုပ်ကိုလုပ်နှာခေါင်းဆိုလို့ရှိရင်တော့နားနဲ့အလုပ်ကိုလုပ်နားဆိုလို့ရှိရင်တော့ကြားတတ်တဲ့အလုပ်ကိုလုပ်ဒီလိုမျိုးစီမံခန့်ခွဲတတ်တဲ့ပုဂ္ဂိုလ်မရှိဘူး။နောက်တစ်ခါတာမိအရှင်သခင်ပိုင်ရှင်မရှိဘူး။ပြီးတော့ဒီသုံးညတတ်တာဆိုတဲ့သဘောကခန္ဓာအိမ်မှာအမြဲနေတဲ့ပုဂ္ဂိုလ်မရှိဘူး။အဲဒီခန္ဓာကိုယ်ကိုဖြန့်စင်တတ်တဲ့ပုဂ္ဂိုလ်မရှိဘူး။နောက်ခန္ဓာအိမ်ထဲမှာအကောင်းဆိုးကိုခံစားတတ်တဲ့ပုဂ္ဂိုလ်ဆိုတာမရှိဘူး။နောက်ခန္ဓာကိုယ်ကိုနာစီမံခန့်ခွဲတတ်တဲ့သူဆိုတာမရှိဘူး။နောက်ခန္ဓာကိုယ်ရဲ့ပိုင်ရှင်အရှင်သခင်ဆိုတာမရှိဘူး။ဒါကိုတုံညတ္ထာဆိုရင်အတိတ်ပဲကဟိုပြောပြတယ်။ဆိုတော့နောက်နံပါတ်လေးအတ္တပဋိခေပတ္ထာ။သာသနာတော်ပြင်ပသာတိဋ္ဌိတို့ကြံစတွေးခေါ်သောအတ္တကိုပယ်ချခြင်းသဘော။ဒီနေရာမှာသာသနာတော်ပြင်ပသာတိဋ္ဌိဟောတိဋ္ဌာဆိုတာကတောင်းဝူလုံးကြီးတယ်တိเนาะပြီးတော့မှာတောင်းဝူနဲ့ထာစင်တူနဲ့ဆင့်တာတယ်တိဋ္ဌာဆိုတာဥမာလေစိတ်တို့သင်္ဘောစိတ်တို့เนาะအဲ့လိုမျိုးရေစိတ်တို့နော်အဲ့လိုမျိုးနေရာကိုပါဠိစကားလုံးနဲ့တိဋ္ဌာသုံးတာဆိုတော့အဲ့လိုပဲအယူဝါဒဆိုတဲ့စိတ်ကံရှိတဲ့ပုဂ္ဂိုလ်တွေကိုတိဋ္ဌိလို့သုံးတာဒီတိဋ္ဌိကဟိုဓာရွေလုံးကြီးတယ်ဒီပြီးတော့ထောင်ပဲလုံးကြီးတယ်ဒီဒိဋ္ဌိနဲ့မတူဘူးနော်ဒီနေရာမှာတိဋ္ဌိဆိုတာကဟိုအယူဝါဒဟိုတွေးခေါ်ရှင်တွေကိုတိဋ္ဌိလို့ပြောတာဒိဋ္ဌိဆိုတဲ့ဥစ္စာကအယူမှားတဲ့သူတွေကိုဒိဋ္ဌိလို့ပြောတာเนาะတိဋ္ဌိနဲ့ဒိဋ္ဌိနဲ့မတူဘူးเนาะဟိုဘုရားလက်ထက်တုန်းကဆိုကြပါစို့ဒီ
တခြားတခြားသောဘာသာအယူဝါဒပုဂ္ဂိုလ်တွေကိုဒိဋ္ဌိလို့သုံးတာเนาะဝင်ဒိဋ္ဌိလို့မသုံးဘူး။ဒါကြောင့်မလို့ဒီနေရာမှာသာသနာတော်ပြင်ပသာသာသနာတော်ဟိုတခြားတပသာသနာတော်မှတခြားတပသောပုဂ္ဂိုလ်များကျန်စားထားတယ်တွေးခေါ်ထားတဲ့အတ္တကိုပယ်ချခြင်းသဘောခုဒီနေ့ခေတ်မှာလည်းပဲဒီအတိုင်းပဲပေါ့เนาะဟိုဘုရားဗုဒ္ဓလွယ်လို့ရှိရင်ကျန်တဲ့ဘာသာတွေမှာเนาะဘုရားသခင်ဆိုတာရှိတယ်ဖန်ဆင်းရှင်ဆိုတာရှိတယ်အဲဒီတော့ဘုရားသခင်တို့ဖန်ဆင်းရှင်တို့เนาะဆိုးတို့เนาะအတ္တမတို့အဲ့လိုမျိုးပုဂ္ဂိုလ်တွေရဲ့အတွေးခေါ်ဉာဏ်စီတွေကိုလက်မခံအဲ့လိုလက်မခံတဲ့ဥစ္စာကိုဘာလို့ခေါ်လဲဆိုရင်အနတ္တလို့ခေါ်တယ်ပြောတော့နံပါတ်5ပစ္စယယတ္တဝုဒ္ဓိတာအကြောင်းတရားအပေါ်အခြေခံဖြစ်တတ်သောသဘောအကြောင်းတရားအပေါ်မှာအခြေခံဖြစ်တတ်တဲ့သဘောကိုအနတ္တလို့ပြောတာဒါကြောင့်မလို့စောတော့ကပဋိစ္စသမုပ္ပါဒ်အကြောင်းကိုနည်းနည်းပြောတယ်ဆိုတာကသင်္ခါရတွေဖြစ်တယ်ဆိုရင်သင်္ခါရဘာလို့ဖြစ်လဲအဝိဇ္ဇာအကြောင်းဖြစ်တယ်အဝိဇ္ဇာဘာအကြောင်းဖြစ်လဲအာတဝအကြောင်းဖြစ်တယ်ပြီးတော့သူ့မှာတစ်ခုတစ်ခုဖြစ်ဖို့အတွက်သူ့ရဲ့အကြောင်းတရားဆိုတာကြာရပြီးသားပဲဒီတော့အကြောင်းတရားတစ်ခုဖြစ်ပေါ်ဖို့အတွက်အကြောင်းတရားရှိတာကိုအနတ္တလို့ပြောတယ်အဲ့လိုမဟုတ်ပဲနဲ့အကြောင်းတရားမရှိဘူးသူကသူဖြစ်ခြင်းလို့ဖြစ်တယ်เนาะအဲ့ဒါမျိုးကိုအတ္တလို့ပြောတယ်အဲဒါကြောင့်မလို့အခုဒီကနေ့ခေတ်မှာလဲကြားဘူးမှာဖန်ဆင်းရှင်ဖန်ဆင်းရှင်ကနေပြီးတော့အခုကမ္ဘာလောကကြီးကိုလည်းဖန်ဆင်းတယ်လူတွေကိုလည်းဖန်ဆင်းတယ်เนาะကျန်တဲ့ဟိုရေမာနေတဲ့ရေသရဝါတွေကုန်းမာနေတဲ့ကုန်းသရဝါတွေဒါကလည်းပဲဖန်ဆင်းရှင်ကဖန်ဆင်းတယ်ဒီလိုပြောလိုက်ဟုတ်ပြီဒီတော့ဟိုလူတွေရောသရဝါတွေရောဟိုဖြစ်ပေါ်လာရတဲ့အကြောင်းတရားဟာဖန်ဆင်းရှင်ပဲဒီတော့ဖန်ဆင်းရှင်ပေါ်လာဖို့အတွက်ဘယ်အကြောင်းတရားကဖန်ဆင်းတယ်လဲတနည်းအားဖြင့်ပြောရင်ဖန်ဆင်းရှင်ကိုဘယ်သူကဖန်ဆင်းတယ်လဲဆိုရင်ဒါအကြောင်းတရားမရှိတော့เนาะဆိုတော့အဲ့လိုအကြောင်းတရားတစ်ခုမရှိဘူးဆိုလို့ရှိရင်အဲ့ဒါဒီအတ္တပဲเนาะဒါကြောင့်မလို့ဟိုအနတ္တဆိုတာကအကြောင်းတရားအပေါ်မှာအခြေခံထားတာကိုလည်းပဲအနတ္တเนาะအကြောင်းတရားအပေါ်အခြေခံတာမဟုတ်ဘဲနဲ့အကြောင်းဒီအကြောင်းတွေကိုလိုက်ပြီးတော့စုံစမ်းမနေနဲ့ယုံသာယုံလိုက်ဒီဖန်ဆင်းရှင်ကိုယုံလိုက်လို့ရှိရင်ဖန်ဆင်းရှင်ဒီဒါအကြောင်းတရားပဲအဲ့လိုမျိုးယူဆတဲ့အရာကိုအတ္တလို့ပြောတာဒါကြောင့်လို့အနတ္တဆိုတာဒီနော်နံပါတ်1ကိုအလိုအတိုင်းမဖြစ်ဘူးဟိုပိုင်းရှင်မရှိဘူးနောက်တကသုံညတအတိတ်ပဲနော်ကင်းစိတ်တယ်ဆိုတဲ့အတိတ်ပဲနောက်တကဒီသာသနာတော်နဲ့မသက်ဆိုင်တဲ့ဟိုသာသနာတော်ပြင်ပသာအတွေးခေါ်သမားတွေနော်ဟိုလေထဲမှာတိုက်အိမ်ဆောက်တယ်ဆိုတာမျိုးအဲ့လိုကိုယ့်ဘာသာကိုတွေးကြံတွေးကြံကြံကြံတဲ့အတွေးခေါ်တွေကိုပယ်ချလိုက်တာကိုလည်းအနတ္တလို့ခေါ်တယ်နောက်တော့ကအနတ္တလို့ခေါ်ဖို့အတွက်အကြောင်းတရားအပေါ်မှာအခြေခံရမယ်။အကြောင်းတရားအပေါ်မှာအခြေခံပြီးတော့ဒါတွေဖြစ်တယ်ဆိုရင်လည်းအဲ့ဒီဥစ္စာကိုအနတ္တခေါ်တယ်။ဒါကြောင့်မို့ဒီရူပံဘိက္ခဝေအနတ္တဝေဒနာဘိက္ခဝေအနတ္တအပညာအနတ္တသင်္ခါရအနတ္တဝိညာဏအနတ္တမှာပါတဲ့အနတ္တဆိုတာဘာအဓိပ္ပာယ်လဲလို့ခုဘာသာကိုစုံစမ်းကြည့်တဲ့အခါမှာအခုဒီနေ့သင်ပေးတဲ့ဒီအနတ္တ definition ကအထောက်အကူပြုလိမ့်မယ်။ရူပံဘိက္ခဝေအနတ္တမှာပါတဲ့အနတ္တကနော်နံပါတ်1ကိုယ်အလို၌ဖြစ်ခြင်းသဘောမရှိဘူး။နောက်တော့ကပိုင်ရှင်ကိုယ်ရဲ့မရှိခြင်းသဘော။နောက်ခန္ဓာအိမ်မှာအမျက်တည်နေတဲ့ပုဂ္ဂိုလ်ခန္ဓာအိမ်ကိုဖန်ဆင်းတဲ့ပုဂ္ဂိုလ်ခန္ဓာအိမ်မှာရှိတဲ့အကောင်အဆိုးကိုခံစားတတ်တဲ့ပုဂ္ဂိုလ်ခန္ဓာအိမ်ကိုစီမံခန့်ခွက်တတ်တဲ့ပုဂ္ဂိုလ်ခန္ဓာကိုယ်ရဲ့ပိုင်ရှင်ဆိုတာမရှိဘူး။နောက်တော့ကဒီတခြားတစ်ပါးသောတွေးခေါ်ပညာရှင်တွေကတွေးခေါ်ထားတဲ့
လေထဲမှာတိုက်ရင်ဆောက်ထားတဲ့အတွေးခေါ်တွေကိုလက်မခံတဲ့သဘောနောက်တစ်ခါအကြောင်းတရားပေါ်မှာမှအခြေခံပြီးတော့ဖြစ်ပေါ်တတ်တဲ့သဘောကိုအနတ္တာလို့ခေါ်တယ်ဆိုတာနားလည်သွားလိမ့်မယ်အဲ့လိုမဟုတ်ဘူးဆိုလို့ရှိရင်တော့ရူပံဘိက္ခူအနတ္တာကိုကောင်းကောင်းနားလည်နိုင်မှာမဟုတ်ဘူးဒီနေ့ပြီးတဲ့နှုတ်ကတော့အခုပြီးတဲ့နှုတ်ကတော့ဒီအပေါ်ကဇေယျကွက်မှာပါတယ်အနတ္တာစကားလုံးတွေအတွက်အတိတ်ပဲရှင်းပြချက်ပေါ့နော်ဆိုတော့ဟုတ်ပြီအနတ္တဆိုတာကတော့ဒီလိုအကြောင်း၅ချက်ကြောင့်အနတ္တလို့ခေါ်တယ်ဒီတော့ကအနတ္တရဲ့စန့်ကျင်ဘက်အတ္တဆိုတာကရောဘာအဓိပ္ပာယ်လဲဆိုတော့ဒီမှာကြည့်ပေါ့အတ္တဟူသည်နှင့်အတ္တအမျိုးအစားအောက်မှာပါဠိစာကြောင်းလေးတစ်ကြောင်းထည့်ပေးတာ861စိတ်ဒီကာယီသဘာဝိသသောအတ္တာပရမတ္တနိဒီပါဠိလေးကအဘိဓါနပတိပိကာဆိုတဲ့ကျမ်းပေါ့ဒီဘုန်းကြီးတွေရဲ့ဟိုပါဠိဘုန်းကြီးကျောင်းပညာရေးမှာအဘိဓါန်ဆိုတာရှိတယ်အဲ့ဒီအဘိဓါန်ကိုလူတွေမှာတော့အဘိဓါန်ကိုကြားရတယ်လို့မရှိဘူးနော်ဘုန်းကြီးကျောင်းပညာရေးကြားလို့ရှိရင်အဘိဓါန်ကိုဒါကလည်းကြက်ယူရတယ်ဆိုတော့ဒီဒီတော့ရှေ့မှာ861ဆိုတာအဲ့ဒီစာပိုင်းကြီးပေါ့လေအဲ့ဒီအဘိဓါန်ကျမ်းကလည်းပဲအဲ့လိုဂါထာပေါင်းဟိုထောင်ချီပြီးတော့ပါတယ်နော်အဲ့ဒီမှာအခုဒီအတ္တဆိုတဲ့အဓိပ္ပာယ်ကိုပြောတဲ့ဂါထာကဂါထာနံပါတ်861နော်ဒါပထမကြီးတန်းမှာသင်ရတာစိတ်ဒီကာယီသဘာဝိသသောအတ္တာပရမတ္တနိဆိုတော့ဒီပါဠိလေးရဲ့ဘာသာပြန်ပါလေအတ္တာအတ္တသရာတိစိတ်တေစိတ်၌၎င်းကာယီကိုယ်၌၎င်းသဘာဝီသဘော၌၎င်းပရမတ္တနိတိဋ္ဌိတို့သည်ကြံစအပ်သောပရမတ္တ၌၎င်းမောတိဋ္ဌိဆိုတာစောတုန်းကပြောခဲ့ပြီးပြီအယူဝါဒတစ်မျိုးရှိကြတဲ့ပုဂ္ဂိုလ်တွေကိုတိဋ္ဌိလို့ခေါ်တယ်နော်ဒိဋ္ဌိလို့မခေါ်ဘူးနော်တိဋ္ဌိတို့သည်ကြံစားသောပရမတ္တ၌၎င်းဝါလောကကိုဖန်ဆင်းသောဗြဟ္မာမင်းအိန္ဒိယမှာဆိုတော့ဗြဟ္မာမင်းကဒါလောကကိုဖန်ဆင်းတယ်အဲ့လိုမျိုးဗုဒ္ဓခေတ်ကအဲ့လိုမျိုးအတွေးခေါ်မျိုးထုံးကားတယ်အခုခင်မှာဆိုလို့ရှိရင်တော့ထာဝရဘုရားပေါ့ဒီတော့ကဝါလောကကိုဖန်ဆင်းသောဗြဟ္မာမင်းထာဝရဘုရား၌၎င်းတိယာဖြစ်၏သောပုံးလိန်သည်ဒီတော့အတ္တဆိုတဲ့စက်လုံးလေးတစ်လုံးကနံပါတ်1စိတ်ဆိုတဲ့အဓိပ္ပာယ်ကိုပြောတယ်နံပါတ်2ခန္ဓာကိုယ်ဆိုတဲ့အဓိပ္ပာယ်ကိုပြောတယ်နံပါတ်3သဘောဆိုတဲ့အဓိပ္ပာယ်သဘာဝဆိုတဲ့အဓိပ္ပာယ်ကိုပြောတယ်နောက်တော့ကပရမတ္တဏီเนาะဒီသာဝရဘုရားဖန်ဆင်းရှင်ဆိုတဲ့အဓိပ္ပာယ်ကိုပြောတယ်ပြီးတော့အတ္တရဲ့အတ္တစလုံးလေးရဲ့အဓိပ္ပာယ်က၄ခုထွက်တယ်အဲဒါကြောင့်မလို့ဒီမြတ်စွာဘုရားရဲ့ပါဠိတော်တွေမှာလည်းမြတ်စွာဘုရားစကားတွေမှာလည်းအတ္တဆိုတာလေးပါတယ်เนาะအတ္တဟိအတ္တနောနာထောနော်ကိုကိုကိုသာအာကိုရာအဲ့လိုမျိုးပြောတယ်ဆိုတော့အဲ့ဒီအတ္တဆိုတဲ့အဓိပ္ပာယ်ကဒီနေရာမှာကိုဆိုတဲ့အဓိပ္ပာယ်ကိုပြောတာနော်ကိုကိုကိုသာအာကိုရာအဲကိုကိုကိုသာအာကိုရာဆိုတဲ့အဓိပ္ပာယ်ကိုအဲ့လိုမယူဆပဲနဲ့တချို့သောပုဂ္ဂိုလ်များကအာဖြန့်စင်းရှင်ဆိုတဲ့အဓိပ္ပာယ်ကိုယူလိုက်တယ်ဒီတော့အတ္တဟိအတ္တနောနာထောကိုဖန်ဆင်းရှင်ဆိုတဲ့ဘာသာနဲ့ဖန်ဆင်းရှင်ဆိုတဲ့အဓိပ္ပာယ်နဲ့ဘာသာပြန်လိုက်တဲ့အခါမှာအာဘုရားသခင်သာအာကုရာငါဖြစ်သွားတယ်။ဒါကြောင့်မလို့ဟိုဒါအဓိပ္ပာယ်ဟိုကောက်ယူတဲ့
နီးကတော်တော်ကြီးကိုလိုအပ်တာပေါ့လေအတိတ်ပဲမှန်အောင်ကောက်တာဘုရားသိမလွယ်ဆိုတော့ဒါကြောင့်မလို့ဒီနေရာမှာအတ္တဆိုတာစိတ်ကိုပြောတာလည်းရှိတယ်ကိုယ်ကိုပြောတာလည်းရှိတယ်နော်ဆိုတော့ဒါကြောင့်မလို့ဒီအင်္ဂလန်ကဟိုဒုတိယလေဒီဆရာတော်ဖခင်ကြီးတို့ခေတ်လောက်ကနော်မစ်ရိန်းဒေးဘေးဆိုတဲ့အမျိုးသမီးကြီးကမြတ်စွာဘုရားကအတ္တအယူရှိတယ်အဲ့လိုမျိုးသူကစာရည်ရေးတယ်ဘာကြောင့်မြတ်စွာဘုရားဒီအတ္တဆိုတဲ့အယူရှိလဲဆိုရင်အဲ့ဒီအတ္တဤအတ္တနောနာထောဒီလိုစာရည်ကိုထုတ်ပြတယ်နောက်တော့ကအတ္တနာမေဝပထမံအတ္တနာမေဝပထမံအဲ့ဒီအတ္တဆိုတဲ့စကားလုံးတွေကိုထုတ်ပြပြီးတော့မြတ်စွာဘုရားအနတ္တအယူဝါဒမဟုတ်ဘူးအတ္တအယူကိုလည်းလက်ခံတယ်ဆိုပြီးတော့ပြောတာဒါပေမဲ့အဲ့ဒီအတ္တနာမေဝပထမံဆိုတာကဟိုမြတ်စွာဘုရားဆိုတဲ့သဘောကသူများကိုမဆုံးမနဲ့ဘူးကိုယ့်ကိုယ်ကိုအရင်ဆုံးမအောင်ကိုယ့်ကိုယ်ကိုဆုံးမပြီးတော့မှသူများကိုဆုံးမလို့ပြောတာအဲ့နေရာမှာအတ္တဆိုတာကကိုယ်လို့ပြောတယ်နော်အတ္တကြီးအတ္တနောနာတော့ဆိုရင်ကိုယ့်ကိုယ်ကိုသာအကူရာလို့နော်ဒီလိုမျိုးပြောတာဒါကြောင့်မလို့ဒီမြတ်စွာဘုရားရဲ့အဓိပ္ပာယ်စာတရားတော်တွေကိုတမျိုးအဓိပ္ပာယ်ကောက်ပြီးတော့ပြောတဲ့အခါကျတော့အဓိပ္ပာယ်တွေအကုန်လွဲကုန်တော့ဘူး။ဒါကြောင့်မလို့ဒီအဘိဓမ္မာကိုသိဖို့ကအရေးကြီးတယ်။အဲဒီနေရာမှာစကားလုံးကတော့ဒီအဓိပ္ပာယ်ဒီအဓိပ္ပာယ်အဲလိုမှန်မှန်ကန်ကန်တွဲပြီးတော့ယူတတ်ဖို့ကလည်းပဲအရေးကြီးတယ်နော်။အဲလိုတွဲပြီးတော့မယူတတ်ဘူးဆိုလို့ရှိရင်ဒီ Mrs. Rain Davis လို့ပဲနော်ဘုရားကအတ္တအယူဝါဒရှိတယ်လို့ဖြစ်သွားတယ်ကြောက်ကဟုတ်ပြီသောပုံးလိန်ဒီဆိုတော့အတ္တတရာဟာတဲ့ပုံးလိန်ဒီပါဠိဘာသာစကားကဒီသူကဂျင်ဒါနဲ့တွားတာဒါကတော့ female gender ဒါကတော့ male gender အဲဒီလိုမျိုးတွားတာအဲ့ဒီတွားတဲ့အခါမှာဒီအဘိဓမ္မာကျမ်းကအတ္တတရာဒီပါဠိန်လဲဆိုလို့ရှိရင်မေရဂျင်ဒာပုံးလိုက်ဆိုတော့ဒီဘာသာပြန်ကတော့အဘိယာရမဆရာတော်ရဲ့အဘိဓာန်နိတိယတိပြန်ဆိုချက်အတိုင်းဖြစ်ပါတယ်ဆိုတော့ဒီနေရာမှာအတ္တအမျိုးအစားနှစ်မျိုးရှိတယ်နံပါတ်1ပရမအတ္တနော်ပရမအတ္တကိုသူကသဗ္ဗညုအတ္တလို့လည်းပဲပြောတယ်နော်လောကကိုအစိုးရတယ်ဆိုတော့အခုဒါဘုရားသခင်ပေါ့ဘုရားသခင်ကနေပြီးတော့ဒီလောကကြီးကိုဖန်ဆင်းတယ်ဒီသရဝါတွေကိုဖန်ဆင်းတယ်လူတွေကိုဖန်ဆင်းတယ်ဆိုတော့အဲ့ဒါပရမတ္တပရမအတ္တလို့ခေါ်တယ်အဲ့ဒီဘုရားသခင်မှာဒုက္ခလို့ခေါ်တဲ့ကောင်းတဲ့ဝေဒနာတွေဒုက္ခလို့ခေါ်တဲ့မကောင်းတဲ့ဝေဒနာတွေမရှိဘူးနောက်တော့ပြိုင်ဘက်ဘုရားသခင်ကိုတူပါဏံတဲ့ပုဂ္ဂိုလ်ရှင်ပြိုင်နိုင်တဲ့ပုဂ္ဂိုလ်မရှိဘူးပြိုင်ဘက်กินတယ်နောက်တကဘုရားသခင်ကိုဒီ ਪਰ မအတ္တကိုမွေးလာတဲ့ပုဂ္ဂိုလ်မရှိဘူးသူ့မှာမွေးဖွားခြင်းဆိုတာမရှိဘူးအိုလည်းဆိုတာလည်းမရှိဘူးနာလည်းဆိုတာလည်းမရှိဘူးဒါက ਪਰ မအတ္တလို့ခေါ်တယ်နော်ဒီ ਪਰ မအတ္တကအခုနံပါတ်2ဖြစ်တဲ့ဇီဝအတ္တကိုဖန်ဆင်းလိုက်တယ်ဒီဇီဝအတ္တဆိုတာအခုဒီတရဝါဒီလူတိုင်းလူတိုင်းလူဆိုလို့ရှိရင်လည်းအမျိုးသားအမျိုးသမီးခွေးကြောင်ကျက်ငါဒီခန္ဓာကိုယ်တစ်ခုစီတစ်ခုစီမှာဇီဝအတ္တကရှိတယ်ဆိုတော့အဲ့ဒီဇီဝအတ္တကိုတစ်ခါတခါမှာဇီဝလို့တစ်လုံးနဲ့သုံးတာမျိုးရှိတယ်တစ်ခါတခါမှာအတ္တလို့သုံးတာမျိုးရှိတယ်တခါတခါမှာပုရိသလို့သုံးတာမျိုးလည်းရှိတယ်။ဆိုတော့ဒီဇီဝအတ္တရဲ့အဓိပ္ပာယ်ကတိဋ္ဌိတုဉ္စဆာအတ္တောအတ္တ။နောက်တစ်ခုကမြန်မာလိုကအသက်ပါလေ။လိပ်ပြာဝိညာဉ်ဝိညာဉ်ကဆိုပြီးတော့အဲ့လိုမျိုးဇီဝအတ္တကိုဘာသာပြန်တယ်။ဒါကြောင့်မလို့ဒီ
အတ္တနှမျိုးဆိုတာကဘုရားသခင်သို့မဟုတ်ဖန်ဆင်းရှင်မှာကတော့ပရမအတ္တရှိတယ်။အဲဒီပရမအတ္တကနေပြီးတော့တခါဇီဝအတ္တတွေကိုဖန်ဆင်းလိုက်တယ်။တနည်းအားဖြင့်ဒီသရဝါတွေကိုဖန်ဆင်းလိုက်တယ်ပေါ့။ဆိုတော့ဒီသရဝါတွေမှာရှိတဲ့ဇီဝအတ္တကြတော့မတန့်ရှင်းဘူးပေါ့။ဒါတော့ဒီဇီဝအတ္တကိုတနည်းနည်းနဲ့တန့်ရှင်းအောင်လုပ်ပြီးတော့မှတနည်းနည်းတစ်ချိန်ချိန်မှာအဲပရမအတ္တနဲ့ပြန်ပေါင်းရမယ်။ဆိုတော့အဲ့ဒါဟိုအတ္တဝါဒကိုဖန်ဆင်းကြတဲ့ပုဂ္ဂိုလ်တွေရဲ့အယူအဆတွေပေါ့။ဆိုတော့အခုဒီအနတ္တလက္ခဏာသုံးပါပါတဲ့အတ္တကတော့ဖြင့်နံပါတ်1ဇီဝအတ္တနော်ရူပံအနတ္တလို့ပြောတယ်ရုပ်မှာဒီတိတ်ထီတို့ကြံစားတဲ့အတ္တမရှိဘူးအသက်ကောင်လိပ်ပြာကောင်ဝိညာဉ်ကောင်မရှိဘူးလို့ငါအဲ့လိုမျိုးဇီဝအတ္တကိုဆိုလိုပါတယ်ဆိုတော့ဒီဇီဝအတ္တကိုပဲဒီရှိတော့ကဘာသာပြန်နေပေါ့လေမြန်မာဘာသာပြန်နေတာကိုဇောင်းနိုင်လို့ဒီလိုဘာသာပြန်နေเนาะပြီးတော့မှဒီဇီဝအတ္တသည်သတ္တဝါတိုင်းမှာရှိတယ်ဆိုပြီးတော့အဲ့လိုမျိုးနားလည်ရမယ်တဲ့เนาะဆိုတော့ဒါအတ္တနဲ့ပတ်သက်ပြီးတော့အကျဉ်းချုပ်ပါတယ်เนาะဆိုတော့ကံမှာအခုဆက်ပြီးတော့ပြောလို့တာကတော့အခုလူတွေကကိုဇောင်းနိုင်ဆိုတာစိတ်ဝင်စားကြလိမ့်မယ်တခါတခါမှာလည်းအဲ့လိုမေးကြတာရှိတယ်။ရှင်မင်းကတပည့်တော်တို့ခန္ဓာကိုယ်မှာကိုယ်ဆောင်နေဆိုတာရှိလားဗျာ။အဲ့တော့ကိုယ်ဆောင်နေဆိုတာရှိလားဗျာဆိုတော့တကယ်လို့ကိုယ်ဆောင်နေဆိုတာကဒီဇီဝအတ္တဆိုတဲ့အဓိပ္ပာယ်မျိုးနဲ့ပြောရင်တော့ဒါမရှိဘူးလို့ပြောနိုင်တယ်နော်။နောက်တော့ကကိုဇောင်းနံနဲ့ပတ်သက်ပြီးတော့ပါဠိမှာကတော်တော်လေးကိုစဉ်းစားခက်တဲ့အရာတွေရှိတယ်အခုဆိုကြပါစို့ပိဋိတွေဘာတွေညွတ်တယ်ပိဋိတွေဘာတွေညွတ်တယ်ဆိုလို့ရှိရင်အမေတ္တာပို့တယ်ပိဋိယူပြီးတဲ့နောက်မေတ္တာပို့တယ်မေတ္တာပို့တဲ့အခါကျတော့မမအာရခဒေဝတာအဝေရာဟွန်တုအပြာပိဇာဟွန်တုမမငါဤအာရခဒေဝတာမမငါအာရခဒေဝတာစောင့်ရှောက်ကုန်သောနတ်တို့သည်အဝေရာဟွန်တုယံကင်းကြပါစေသတည်းအပြာပိဇာဟွန်တုနှောင့်ယှက်ခြင်းဖြစ်စီခြင်းကင်းကြပါစေသတည်းစသဖြင့်အဲ့လိုမေတ္တာပို့တယ်ပေါ့ဆိုရည်မှာအာရခဒေဝတာကိုလည်းပဲဟိုကိုဆောင်နံလို့ဒီလိုမျိုးဘာသာပြန်ကြတာရှိတယ်။အင်းဒါကြောင့်မလို့ဒီကိုဆောင်နံဆိုတဲ့မြန်မာစကားလုံးအတွက်ဟိုပါဠိစကားလုံးကနှလုံးဖြစ်နိုင်တယ်။နံပါတ်1ပါဠိစကားလုံးကဇီဝအတ္တနော်။နောက်နံပါတ်2ပါဠိစကားလုံးကအာရခဒေဝတာဆိုတော့ဒါကဘယ်မြန်မာကဇီဝအတ္တကိုလည်းကိုးဆောင်တယ်လို့ဘာသာပြန်တယ်။အာရခဒေဝတာကိုလည်းပဲကိုးဆောင်တယ်လို့ဘာသာပြန်တယ်ဆိုတော့လူတွေကရှင်မြတ်တပည့်တော်တို့စီမှာကိုးဆောင်တယ်ဆိုတာရှိလားပြတာ။ဆိုတော့အဲ့ဒါကိုးဆောင်တယ်ရှိတယ်လို့ပြောရင်တော်ကြာအာရခဒေဝတာကိုနားမလဲပဲနဲ့ဇီဝအတ္တကိုနားလဲတယ်ဆိုလို့ရှိရင်တပည့်တော်တို့စီမှာဇီဝအတ္တရှိတယ်အတ္တကောင်လိပ်ပြာကောင်ဝိညာဉ်ကောင်ရှိတယ်ဆိုတဲ့ဥစ္စာဟုတ်ဘုန်းကြီးတွေကတစဉ်ဒီပုဂ္ဂိုလ်ကဟိုလက်ခံပြီးသားဖြစ်သွားလိမ့်မယ်เนาะဒါကြောင့်မလို့ဒီကိုယ်ဆောင်နဲ့ပြဿနာကလည်းပဲနားလည်ထားဖို့တော့လိုအပ်တယ်ပေါ့လေဒါကြောင့်မလို့ဒီနေရာမှာကိုယ်ဆောင်နဲ့ဇီဝအတ္တလို့ခေါ်တဲ့ကိုယ်ဆောင်နှက်ကတော့ဒီလူတိုင်းရဲ့ခန္ဓာကိုယ်မှာသရဝါတိုင်းရဲ့ခန္ဓာကိုယ်မှာမရှိဘူးเนาะဒီတော့အခုလူတွေပြောနေကြတဲ့ဟိုကိုယ်ဆောင်နှက်ကိုယ်ဆောင်နှက်ဆိုတာအာရခဒေဝတာကို
ပြောတာဖြစ်နိုင်တယ်ပေါ့ပြီးတော့အရခဒေဝတာဆိုတာလည်းပဲဟိုလူတယောက်ကိုကိုးစားတဲ့ဟိုတယောက်စီတော့ရှိခြင်းမှရှိတယ်ဘလို့အခါမျိုးမှာဒီလိုအရခဒေဝတာတွေရှိနိုင်လဲဆိုလို့ရှိရင်ဒီအရာကိုဒီစတုက္ကနိဗ္ဗာန်ဆူလကလင်္ကဇမ္မာနော်ဆူလကလင်္ကဇမ္မာဒီအာရခဒေဝတာလို့ခေါ်တဲ့ကိုစောင်းတဲ့တွေလူတွေကိုစောင့်ကြတာဘယ်လိုစောင့်လဲဆိုတာပြောပြမယ်လူတဦးတယောက်ရဲ့ကိုချင်းတရားကြောင့်ပဲဖြစ်ဖြစ်နော်နောက်တော့ကဒီလူတဦးတယောက်ရဲ့ဖုံးကံကြောင့်ပဲဖြစ်ဖြစ်ဒီဒါမှမဟုတ်နတ်တွေကချစ်လို့ပဲဖြစ်ဖြစ်လူတယောက်ကိုစောင့်ရှောက်တယ်ဆိုတာမျိုးကိုလည်းကိုယ်ဆောင်နံလို့သုံးလို့ရတယ်။တခါတခါမှာကိုယ့်ရဲ့ဆွေမျိုးတွေသားချင်းတွေကနော်တည်သွားတယ်။တည်သွားတော့ကိုယ့်ဆွေမျိုးသားချင်းဆိုတော့ကိုယ့်ကိုစွဲလန်းပြီးတော့တည်သွားတဲ့အတွက်ကြောင့်လို့တည်ပြီးတဲ့နောက်မှာသူတို့တွေကနှက်ဖြစ်သွားတယ်။နှက်ဖြစ်ပေမဲ့လည်းဒီပုဂ္ဂိုလ်ကိုယ့်အရင်ဘဝဟောင်းကတော်ဘူးတော်ဆက်ဘူးတဲ့ဒီသားသမီးတွေကိုစွဲလန်းစိမ့်နဲ့အန်ဒရယ်ဒီကနေပြီးတော့ကာကွယ်ပေးတာကိုလည်းပဲအာရကဒေဝတာလို့ပြောတယ်နော်ဆိုတော့အဲ့ဒီကာလင်္ကဇတ်မှာဒီကာလင်္ကမင်းဆိုတာသူကသူ့မှာအင်မတန်ချောမောလှပါတဲ့သမီးတော်၄ယောက်ရှိဆိုတော့ဒီသမီး၄ယောက်ကိုသူကဟိုယထာနဲ့တင်ပြီးတော့ဟိုတိုင်းပြည်တကာကိုသူကဟိုစစ်တပ်ကြီးနဲ့လှည့်ပြီးတော့သွားတယ်။သူကစိန်ခေါ်တယ်။ဒီမင်းတို့စစ်တိုက်ကျင်တယ်ဆိုလို့ရှိရင်ငါသမီး၄ယောက်ကိုမင်းတို့သိမ့်။ပြီးငါသမီး၄ယောက်ကိုမင်းတို့တိုင်းပြည်ကသိမ့်လိုက်ပြီဆိုလို့ရှိရင်မင်းတို့တိုင်းပြည်နဲ့ငါနဲ့စစ်တိုက်မယ်။သူကဒီလိုမျိုးစိန်ခေါ်တယ်။အဲ့တော့တစ်ဖက်တိုင်းပြည်ကအားနည်းလို့စစ်မတိုက်ကျင်ဘူးဆိုလို့ရှိရင်ဒီလက်ဆောင်ပဏာတွေငါတို့ကိုဇက်တာအဲ့လိုနီးနဲ့ဒီကာလင်ကမင်းဟာဒီဇဗုဒိတ်တခွင်ပေါ့လေအိန္ဒိယတိုက်တခွင်လုံးမှာအဲ့လိုလှည့်ပြီးတော့သူကသမီးလေးယောက်ကိုဗန်းပြပြီးတော့ဟိုတိုင်းပြည်တွေကအဲ့လိုသူ့လက်အောက်ကိုရောက်အောင်သူကအကျိုးစားတယ်အားထုတ်တယ်တခါတစ်ဖက်မှာလည်းပဲဒီအတ္တကမင်းဆိုတာရှိတယ်နော်အဲ့ဒီအတ္တကမင်းမှာပညာရှိအမတ်နန္ဒီသေနာဆိုတာရှိအဲ့ဒီနန္ဒီသေနာကဖျားလောင်းပေါ့လေဆိုတော့အဲ့ဒီအတ္တကမင်းရဲ့တိုင်းပြည်ကိုဒီသမီးလေးယောက်ကိုဗန်းပြတာတဲ့စစ်တပ်ကြီးကရောက်လာတဲ့အခါမှာဒီပညာရှိအမတ်နန္ဒီသေနာကပြောတယ်ရှင်မင်းကြီးဒီသမီးတော်လေးယောက်ကိုဟောသိမ့်ယူပါမိဖုရားမြှောက်ပါဒါဖြစ်ရင်ဒီသမီးလေးယောက်ကိုတိန်လို့ရှိရင်သူ့ဖေကြီးနဲ့စစ်တပ်ရမှာပေါ့။ဟာတိုက်မှာပေါ့။ဘာဖြစ်လဲ။တိုက်။အဲ့ဒါနဲ့အဲ့ဒီအတ္တကမင်းကဒီကာလင်္ကမင်းရဲ့သမီးလေးယောက်ကိုတိန်လိုက်တယ်။ဟိုစစ်တိုက်ခါကြီးကြတော့ဟိုဒီဘက်ကနေပြီးတော့အတ္တကမင်းဘက်ကနေပြီးတော့ဟိုဘာပေါ့လဲ။တောင်းဆိုချက်တစ်ခုလုပ်တယ်။မင်းတို့တွေအတ္တကမင်းကလည်းပဲအတ္တကအတိုင်းပြည်ပါမှာပဲစစ်တပ်ကိုချထားမယ်။တခါကာလင်္ကမင်းကလည်းပဲကာလင်္ကမင်းပိုင်တဲ့နေရာမှာပဲစစ်တပ်ကနေနော်ဟိုစစ်တိုင်းမဲ့နေကြလို့ရှိရင်တို့တွေကစုံပြီးတော့စစ်တိုင်းမယ်။ဆိုတော့အဲ့မှာစစ်တပ်နှစ်တပ်ကိုဆိုင်ထားတာပေါ့လေ။အဲ့တော့အဲ့ဒီစစ်တပ်နှစ်တပ်ဆိုင်ထားတဲ့နေရာရဲ့ဟိုနယ်စပ်မှာယတိတိဘာကနေယတိတိဘာနေတယ်ဆိုတော့အဲ့ဒါယတိကိုအာဒီယတိဆိုတာကဟိုတို့မသိတာတွေကိုဟိုသိတတ်တယ်ဂျိုပြီးတော့သိနေတတ်တာမျိုးရှိတယ်အခုခေတ်မှာလည်းဘုန်းကြီးဆိုလို့ရှိရင်ဟိုဂျိုပြီးတော့သိတယ်နော်ဟိုအတိတ်တွေနမိတ်တွေသိတယ်ပေါ့လေဂျိုတင်ပြီးတော့မြင်တယ်ဆိုတာမျိုးအဲ့လိုယုံကြတာမျိုးရှေ့ခေတ်တုန်းကလည်းလို့ရှိတော့အဲ့မှာမင်းနှစ်ပါးစလုံးကအဲ့ဒီယတိကိုသွားပြီးတော့မေးကြတယ်ဆရာယတိဘယ်နေ့မှာဆိုလို့ရှိရင်
ဒီနေရာမှာစစ်တိုင်ကြီးနှစ်တပ်ဆုံပြီးတော့တခါတည်းစစ်တိုက်တော့မယ်စစ်တိုက်မယ်ဆိုလို့ရှိရင်ဘသူတွေကနိုင်ခြေရှိလဲအဲ့မှာယတိကပြောတယ်ငါကတော့မသိဘူးတဲ့ဒါပေမဲ့လို့ဟိုတရားမင်းကတော့သိနိုင်တယ်တရားမင်းလာတဲ့အခါမှာငါမေးမယ်ပြီးတော့တရားမင်းလာတော့တရားမင်းဒီညနေလာလိမ့်မယ်ဒီမင်းတို့ကဟိုမနေ့ကကြတော့လာကြတရားမင်းဘာပြောသွားလဲဆိုတော့ငါပြောပြမယ်ယတိကပြောလိုက်တယ်ပြီးတော့အဲ့ဒါနဲ့နောက်တစ်ရက်ကျတော့ဟိုကာလင်ကမင်းဘက်ကလည်းပဲယတိကိုလာမေးတယ်ဘသူနိုင်မလို့တရားမင်းကပြောသွားတယ်အေးကာလင်ကမင်းဘက်ကနိုင်မလို့ပြောသွားတယ်ဟိုလူတွေကပျော်ပြီးတော့ပြန်သွားတာဟာငါတို့ဘယင်နိုင်နိုင်တယ်နောက်အပကမင်းဘက်ကဟိုအမတ်တွေကလည်းပဲယတိကိုလာပြီးတော့မေးတယ်ဟာညာတော့ကတရားမင်းကြီးလာတယ်ပြောတယ်လာတယ်ဆိုလို့ရှိရင်ဘသူဘက်ကနိုင်မလို့ပြောသွားတယ်ဟာဟိုဘက်ကနေပြီးတော့နိုင်မယ်လို့ပြောပြီးတော့မင်းတို့ဘက်ကရှုံးမယ်လို့ပြောသွားတယ်ဒါပေမဲ့ဟိုပထမဒီကလိန်ကမင်းရဲ့ဘက်ကလူတွေကသူတို့နိုင်မယ်လို့ပြောတာနဲ့နောက်ထပ်မေးစရာရှိတာမမေးတော့ဘူးအဲ့ဒါပြန်သွားတာအခုဒီအတ္တကမင်းဘက်ကလူတွေကြတော့ဦးဘက်ကနိုင်ပြီးတော့ဒိုးဘက်ကရှုံးမယ်လို့ဘလို့ကြောင့်ရှုံးပါလဲအကျိုးအကြောင်းပြောပြပါတော်ရည်မှာဒီယတိကပြောပြတယ်ဒီမင်းနှစ်ပါးရဲ့ကိုဆောင်နဲ့ပေါ့အာရခတိဝတာဆိုတော့မင်းနှစ်ပါးရဲ့ကိုဆောင်နဲ့ဆိုတာဒီလိုဟိုဘယင်ဖြစ်တယ်ဆိုမှတော့သူတို့မှလည်းပဲဖုံးကံရှိမှာပေါ့လေနောက်ရှေးဘုံရှေးကံလည်းရှိမယ်အဲအဲ့လိုဆိုတော့အဲ့ဒီမှာဒီမင်းနှစ်ပါးစလုံးရဲ့ကိုဆောင်နဲ့ကကိုဆောင်နဲ့နှစ်ဦးကတစ်ဖက်နဲ့တစ်ဖက်သူတို့စစ်ပြိုင်ပြီးတော့တိုက်လိုက်မယ်တဲ့ဆိုတော့အဲ့ဒီခါမှာကာလင်ကမင်းရဲ့ကိုဆောင်နတ်ကအဖြူကြောင့်နောက်တော့ကအတ္တကမင်းရဲ့ကိုဆောင်နတ်ကအမဲရောင်ဆိုတော့အခုအမဲကောင်နဲ့အဖြူကောင်နဲ့ပေါ့လေကိုဆောင်နတ်တွေကအဲ့လိုစစ်တိုင်းနေအဲ့ဒီခါမှာအဖြူကောင်ဘက်ကနေပြီးတော့နိုင်ပြီးတော့အမဲကောင်ဘက်ကနေရှုံးလိုက်မယ်အဲ့လိုမျိုးပြောပါတော့ဆိုတော့အဲ့ဒီနေ့အဲ့ဒါနဲ့ပဲအဲဟိုလူတွေကလည်းဘလူကြောင့်ရှုံးနိုင်တယ်ဘလူကြောင့်နိုင်နိုင်တယ်ဆိုတာပြန်သွားကြတယ်ပြန်သွားပြီးတဲ့နောက်မှာစိတ်မပြတ်နဲ့သူတို့မင်းဘက်ကနေစစ်ရှုံးမယ်ဆိုတာဟိုတရားမင်းကတောင်မှပြောပြီးသွားပြီဒါပေမဲ့စိတ်မပြတ်နဲ့သူတို့ဘယင်ကိုပညာရှိအမတ်ကအားပေးတယ်အဲ့ဒီနေ့ကျတော့စစ်တိုင်းမဲ့နေ့ကျတော့နှစ်ဦးဘယင်နှစ်ပါးကမြင်းစည်းပြီးတော့စီဂျင်ထိုးကြတာစီဂျင်ထိုးတဲ့အခါမှာဒီဘယင်းနှစ်ပါးရဲ့ကိုဆောင်နတ်ကလည်းပဲအဲ့လိုတစ်ဖက်ကအဖြူကောင်တစ်ဖက်ကအမဲကောင်ဒီကိုဆောင်နတ်နှစ်ယောက်ကလည်းပဲအချင်းချင်းသူတို့ကစစ်ထိုးကြတာပေါ့စစ်ထိုးကြတဲ့အခါမှာအဲ့ဒီအခါမှာဒီအတ္တကမင်းရဲ့ဘက်မှာဘီးနားမှာလိုက်ပါလာတဲ့ဒီပညာရှိအမတ်ပေါ့လေနန်ဂျီသီနာအမတ်ကနေပြီးတော့သူတို့ဘယင်းကိုပြောတယ်ရှင်မင်းကြီးဟိုဘက်ကကိုဆောင်နတ်ကိုရှင်မင်းကြီးမြင်ရလားအေးမြင်ရတယ်ဆိုတော့အဲ့ဒီစာထဲမှာပြောတာကဒီမင်းနှစ်ပါးလုံးရဲ့ကိုဆောင်နတ်ကိုတဲ့ဒီဘယင်းနှစ်ဦးပဲမြင်ရတာကျန်တဲ့သူတွေဘယ်သူမှမမြင်အောင်ဆိုတော့အဲ့ဒါကြောင့်မလို့ပညာရှိအမတ်ကနေမေးတာဟိုတစ်ဖက်ကဟိုအဖြူကောင်ရဲ့ဟိုအဖြူရောင်နဲ့ရဲ့ဟိုအယောင်ဟာကိုမြင်ရလားဟိုကိုလုံးကိုဘောက်ကိုမြင်ရလားအေးမြင်ရတယ်မြင်ရတဲ့နေရာကိုတဲ့အရှင်မင်းကြီးလှန်တဲ့တာပြစ်လိုက်ပါတဲ့အဲ့ဒါကိုကျွန်တော်တို့ကလည်းပဲနောက်ကလိုက်ပါလာတဲ့သူရဲကောင်းတွေကလည်းအရှင်မင်းကြီးလှန်တဲ့ပြစ်တဲ့နေရာကိုတဲ့ကျွန်တော်တို့ကလည်းပဲလိုက်ပြီးတော့ပြစ်ပါမယ်ဆိုတော့အဲ့ဒီမှာဒီမြင်ရတဲ့နော်ဘယင်ကနေပြီးတော့တစ်ဖက်ပြိုင်ဘက်ဘယင်ရဲ့ကိုဆောင်တဲ့ဘက်ကိုလှန်တဲ့ပြစ်လိုက်အဲ့ဒါကိုနောက်ကသူရဲကောင်းတွေကလည်းသူတို့တော့မမြင်ဘူးသူတို့ဘယင်ပြစ်တဲ့လှန်သွားတဲ့လမ်းကြောင်းတိုင်းသူတို့ကနေပြီးတော့လှန်နေတဲ့လိုက်ပြစ်လိုက်ကြတယ်เนาะအဲ့ဒီမှာဒီအဖြူရောင်ကိုဆောင်နတ်ကတခါလဲလှန်ချက်ဆူပြီးတော့ပေသွားတယ်တဲ့เนาะအဲ့ဒီတော့အဲ့ဒီမှာကိုဆောင်နတ်ရှုံးပြီဆိုမှတော့ဟိုတစ်ဖက်ကလည်းပဲဘယင်လည်းပဲရှုံးပြီပေါ့ဆိုတော့အဲ့ဒီမှာဟိုတစ်ဖက်ကတက်ပြဲပြီးတော့ဟိုပြည်ဒီပြည်နဲ့လှုပ်တော့အဲ့ဒီမှာရှုံးမယ်လို့တရားမင်းကဟုတ်
ကြိုတင်ပြီးတော့နမိတ်ဖတ်ထားတဲ့ဘုရင်ကစစ်နိုင်သွားတယ်အဲဒါကြောင့်မလို့ဟိုစစ်ပွဲဆိုတာကနော်နိုင်မယ်ပြောပြီးတော့လည်းပဲရှုံသွားနိုင်တယ်ရှုံမယ်ပြောပြီးတော့လည်းပဲနိုင်သွားနိုင်တယ်အခုအခေတ်မှာပြောနေကြတယ်ဘောလုံးဆိုတာလုံးလုံးပဲပေါ့ဒီလိုပဲစစ်ပွဲဆိုတာလည်းပဲဘောလုံးသဘောပဲရှုံမယ်ထင်လို့လည်းပဲနိုင်သွားတယ်ဒါကြောင့်မလို့အဲ့ဒီမှာဆိုအဲ့ဒီကာလင်္ဂဆက်ရဲ့ဆိုလိုရင်းကတော့ဒီဘယင်းနှစ်ပါးအတွက်စစ်တိုက်ကြတဲ့ဒီအဖြူကောင်နဲ့အမဲကောင်နဲ့တွေဆိုတာလည်းပဲဒီရာကိုကိုစောင်းနဲ့လို့ဆိုတယ်အဲ့ဒီမှာကိုစောင်းနဲ့ရဲ့အဓိပ္ပာယ်ကအာရခဒေဝတာလို့ဒီလိုမျိုးပြောတယ်နော်ဆိုတော့ဒါကြောင့်မလို့အာရခဒေဝတာဆိုတဲ့ကိုစောင်းနဲ့အမျိုးအစားကတော့ဖြင့်ဒီဇတ်တော်တွေမှာရှိတယ်နောက်ဇတ်တော်တစ်ခုကတော့ဖြင့်နော်ဟိုအတ္တိနိဗ္ဗာန်မဟာကုဏာလဇတ်မှာပါတယ်အဲ့ဒီမှာလည်းပဲဒီဗြဟ္မဒတ်မင်းကနေပြီးတော့ကောသလမင်းကြီးရဲ့တိုင်းပြည်ကိုသိမ်းပလိုက်တယ်ဆိုတော့ဗြဟ္မဒတ်မင်းကကောသလမင်းကြီးကိုအဲ့ဒီမှာပဲဟိုသူ့တိုင်းပြည်မှာပဲစစ်လဲနိုင်ပြီးတော့တခါလဲကောသလမင်းကြီးကိုချက်ချင်းကိုတတ်ပြစ်လိုက်တတ်ပြစ်လိုက်ပြီးတော့အဲ့ဒီတည်သွားတဲ့ဘရင်ရဲ့မိဖုရားကိုလည်းပဲသူကသိမ့်ပိုက်ပလိုက်တယ်သိမ့်ပိုက်ပလိုက်တော့အရင်မှာဒီကောသလမင်းကြီးရဲ့မိဖုရားခန္ဓာကိုယ်မှာကောသလမင်းကြီးနဲ့ရတဲ့ကိုဝန်ကအရင်အမှားကြီးပါတယ်နော်အဲ့ဒီခလေးလေးကကြာတော့မွေးတာပေါ့လေအဲ့တော့မွေးလာတဲ့အခါမှာဒီသူပထွေးတော်တဲ့ဘရင်ကဒီကောင်လေးတော့မဖြစ်ဘူးအဲ့တော့မွေးပြီးတာနဲ့လွတ်ပြစ်ပလိုက်ဆိုပြီးတော့အဲ့မှာလွတ်ပြစ်ပလိုက်တယ်အဲ့ဒါနဲ့အမေဖြစ်တဲ့သူကလည်းလက်ရှိပေါင်းနေတဲ့ဘယင်ကိုကြောက်ရတဲ့ခါကျတော့သူမွေးလာတဲ့ကလေးလေးကိုသူပြစ်ပလိုက်ရတယ်နော်ပြစ်ပလိုက်တော့အဲ့ဒီမှာဒီတည်သွားတဲ့ကောသလဘယင်ကနော်ဒီမွေးလာတဲ့သူ့ရဲ့သားစီမှာကိုစောင်းနဲ့ပါပြီးတော့ဖြစ်တယ်အဲ့လိုအဲ့ဒါလည်းပဲအာရခဒေဝတာလို့ဆိုနိုင်တယ်နော်နောက်ဇတ်တစ်ခုကတော့ဖြင့်ဒီဓမ္မပဒအဋ္ဌကထာမှာတာနုတာမဏိရဝတ္ထုဆိုတာရှိတယ်အဲ့ဒီတာနုကိုရင်လေးကနော်အကျင့်သီလတွေကောင်းတယ်အဲနောက်ချွင်းချက်မရှိအောင်ချွင်းချက်မရှိအောင်ပြည့်စုံတယ်ပေါ့ဆိုတော့သူကတရားတွေပါရင်လည်းပဲဟောတယ်တရားဤဘာတွေဟောတဲ့အခါမှာသူကအမျှဝေတယ်ဘဝဟောင်းကနေပြီးတော့ဆွေမျိုးတော်ဆက်မှုတဲ့သူတွေကိုလည်းပဲမိဘဘိုးဘွားတော်ဆက်မှုတဲ့လူတွေကိုလည်းပဲအမျှတမ်းဝေတယ်အဲအဲ့လိုစကားလုံးလေးတွေကိုအများအားသူကထဲတဲ့အခါကျတော့အခုလက်ရှိဘဝမှာသူ့ကိုမွေးထုတ်လိုက်တဲ့မိဘတွေကတော့ဖြင့်မသိဘူးပေါ့ဒါပေမဲ့လို့အဲ့ဒီသူတရားပွဲဆုံးတဲ့အခါမှာဘဝဟောင်းကတော်ဆက်မှုတဲ့ဆွေဟောင်းမိအောင်ဖဟောင်းတွေကိုလည်းပဲအမျှတန်ပြီးဝေတယ်ဆိုတော့အဲ့ဒီမှာဟိုဘလူးမတယောက်ကဒီကိုရင်လေးရဲ့ဘဝဟောင်းတစ်ခုမှာအမိတော်ဘူးတယ်ဒါကြောင့်မလို့သူအမိတော်ဘူးတယ်သူ့သားတော်ဘူးတဲ့သူကဒီလိုမျိုးအမျှတန်ဝေတဲ့အခါကျတော့သူကကုသိုလ်ကောင်းတွေကိုအမျှတန်သာဓုခေါ်တယ်သာဓုခေါ်တဲ့အတွက်ကြောင့်မလို့အရင်တုန်းကဟိုနိုင်ကြနေရာကနေပြီးတော့နောက်ပိုင်းကျတော့သူကဟိုသူ့အထက်ကနတ်မင်းကြီးတွေတောင်းမှာဟာဒါကိုရင်လေးရဲ့အမေပဲဆိုပြီးတော့တဖြည်းဖြည်းနဲ့သူကဟိုနေရာရလာတာပေါ့ဆိုတော့အဲ့ဒါကိုဘလူးမကြီးကလည်းဝမ်းသာတယ်ဒီလိုပဲသူကကုသိုလ်ကောင်းမှုတွေရဲ့အမျှဝေတဲ့ကုသိုလ်ကောင်းမှုတွေတာဓုခေါ်တဲ့ကုသိုလ်ကောင်းမှုတွေကိုဒီဘလူးမကြီးကခံစားတာပေါ့ခံစားတော့နောက်ကျတော့ကိုရင်လေးကတဖြည်းဖြည်းနဲ့အရွယ်ရောက်လာတဲ့အခါမှာသူကစိတ်တွေကဖောက်ပြန်တယ်ပေါက်ပြန်လာတော့သူကလူထွက်ကျင်တယ်လူထွက်ကျင်တော့အကြောင်းကနေပြီးတော့သူ့အမေအဖေအိမ်တွေကိုသွားတာပေါ့သူ့အမေကိုပြောပြတယ်အမေကျုပ်ကတော့လူထွက်တော့မယ်အဲ့လိုပြောတာအဲ့လိုလူထွက်ဖို့အတွက်သူ့အိမ်ကိုကိုရင်လေးကရောက်နေတဲ့အချိန်မှာဒီဘလူးမကလည်းပဲဟောငါ့ကိုရင်လေးအခုဘယ်နေရာဒီမှာဘယ်တရားတွေဟောနေပါလဲဆိုပြီးတော့သူဘလူးကနေပြီးတော့သူ့ဒိဗ္ဗစကုနဲ့ကြည့်လိုက်တာပေါ့လေကြည့်လိုက်တဲ့အခါမှာအာကိုရင်လေးကသူ့မိဘအိမ်ကိုရောက်နေတယ်မိဘအိမ်မှာတခါတည်းလူထွက်ဖို့အတွက်ဒီသူ့အမေကိုတိုင်းမင်းနေတယ်ဆိုတာလည်းသိရော
အဲ့ဒီမှာဒီဘလူးမားကအဲ့ဒီကိုရင်လေးရဲ့ကိုရင်လေးရဲ့အမေကိုဝင်ပူးတယ်ဝင်ပူးပြီးတော့ကိုရင်လေးလူထွက်ရဲ့ထွက်ကြည့်နင့်ကိုတခါလေလဲဘင်းညစ်တာပြင်မယ်လဲဘင်းချိုးတာပြင်မယ်ဆိုတော့အဲ့လိုမျိုးပြောတော့ကိုရင်လေးကကြောက်သွားပြီးတော့လူထွက်ရဲ့တော့ပြီးတော့နောက်တော့မှဒီဘလူးမားကပြောတယ်ငါကဒီကိုရင်လေးရဲ့ဘဝတစ်ခုမှာအမေတော်ဘူးတယ်ဒီကိုရင်လေးကငါ့ကိုအမြတမ်းပေးဝေတဲ့အတွက်ကြောင့်မလို့ဒီကိုရင်လေးအမြတမ်းဝေတာကိုငါသာဓုခေါ်ပြီးတော့အခုငါဒီဘဝမှာဟိုကောင်းစားနေတယ်ပေါ့ဆိုတော့အဲ့ဒါကိုရင်လေးကလူထွက်မယ်ဆိုလို့ရှိရင်ငါအရင်တုန်းကလိုပဲငါ့ဘဝကနှိမ်ကြပြီးတော့ဘသူမှငါ့ကိုဟိုဒန်းလူကြီးလူထပ်လုပ်ပြီးတော့ဆက်ဆံတော့မှာမဟုတ်ဘူးပေါ့ဒါကြောင့်မလို့ဒီလိုမဖြစ်အောင်ကိုရင်လေးကသာသနာပေါ်မှာပဲအမြဲတမ်းနေရမယ်ပေါ့ဆိုတော့အဲ့ဒါမျိုးအခြေအနေမျိုးဟာလည်းပဲဒါကိုစောက်နံလို့ဒီလိုမျိုးပြောနိုင်တယ်နော်ဆိုတော့နောက်တစ်ခုကလည်းပဲဟိုတေမိမင်းပေါ့တေမိဇက်နော်ဒီလာသားကလေးလေးကသူ့အဖေရဲ့ရင်ခွင်ထဲမှာနေပြီးတော့ဟိုရောက်နေတဲ့အချိန်ဆိုတော့ဘယင်ကြီးဤကဒီတခိုးတွေကိုဟိုတရားဆုံးဖြတ်ပေးတယ်နော်ဒီကောင်းလေးကိုဟိုတတ်လိုက်ဒီကောင်းလေးကိုထောင်ချလိုက်ဆိုတော့အဲ့ဒီမှာဒီသားတော်လေးကနေပြီးတော့ဟာငါဘယင်လို့လို့ရှိရင်တော့ဒီလိုမျိုးသူများတွေကိုအပြစ်ပေးရမှာပါလားအဲ့လိုမျိုးတွေးနေအဲ့ဒါကိုလည်းပဲဒီတေမိမင်းသားလေးရဲ့အမေတော်ဘူးတဲ့ teacher ဆောင်နေသမီးကနေပြီးတော့ငါသားမင်းဘယင်လို့ဘယင်မလို့ချင်ဘူးဆိုလို့ရှိရင်တော့ဖြင့်မအပ်ပြီမဲ့အကြံအောင်ဆောင်ငါတို့ကဟိုမကြိုးပြီမဲ့ကြိုးကျင်အောင်ဆောင်လမ်းလျှောက်နိုင်ပေမဲ့လမ်းမလျှောက်နိုင်တဲ့အကြောင်းဒီလိုဆောင်ရမယ်ဒီလိုအကြံပေးလိုက်တယ်ဆိုတော့အဲ့ဒီလိုမျိုးအခြေအနေမျိုးပါလဲပဲကိုစောင်းနံလို့ပြောနိုင်တယ်ဒါကြောင့်မလို့ဒီဗုဒ္ဓဘာသာမှာကိုစောင်းနံဆိုတဲ့အဓိပ္ပာယ်ကတော့ဒီဘဝဟောင်းတစ်ခုခုကတော်ဆက်ခဲ့မှုတယ်ဟိုနတ်ပဲဖြစ်စီဘလူးပဲဖြစ်စီအဲ့ဒီလိုဟိုပရလောကသာတယောက်ယောက်ကဒီလူဘဝကလူတယောက်ယောက်ကိုအဲ့လိုအန္တရာယ်မကြရအောင်နောက်ပြီးတော့ကာကွယ်ပေးတယ်စောင့်ရှောက်ပေးတယ်တော့နှိမ်ကြမသွားရအောင်ကာကွယ်ပေးတယ်ဆိုတာကိုကိုစောင့်နှံလို့သုံးတယ်နောက်တစ်ခုကလည်းပဲဒီဘဝဟောင်းနဲ့ဘဝသေးရေလို့တော့မဟုတ်ဘူးဆွေမျိုးတော်ဆက်ဘူးလို့လည်းပဲမဟုတ်ဘူးလူတယောက်ရဲ့ကိုကျင့်တရားလူတယောက်ရဲ့ဘုံကံကိုအကြောင်းပြုပြီးတော့ဟိုနတ်ဒီကလာဆောင်းဆောင်ပြီးတယ်ဆိုတာလည်းပဲရှိတယ်ဆိုတော့အဲ့လိုဟာမျိုးကိုလည်းပဲကိုဆောင်နံလို့ဆိုတယ်သို့တော်လည်းပဲအဲ့လိုနှစ်မျိုးနှစ်စားသောအာရခဒေဝတာလို့ခေါ်တဲ့ကိုဆောင်နတ်ဒီကတော့လူတိုင်းလူတိုင်းမှာမရှိဘူးအင်မတန်မှကိုကျင့်တရားကောင်းတဲ့ပုဂ္ဂိုလ်တွေနောက်အဲ့လိုဟိုနတ်ဒီဘလူတွေနဲ့ဆွေမျိုးတော်ဆက်မှုတဲ့ပုဂ္ဂိုလ်တွေမှသာလေအဲ့လိုမျိုးလာပြီးတော့စောင့်ရှောက်ပေးတာရှိတယ်။ဒါကြောင့်မလို့ကိုစောင့်နှံဆိုတာကလူတိုင်းလူတိုင်းစီမှာကိုစီကိုငါတော့မရှိနိုင်ဘူး။ရှိတဲ့ပုဂ္ဂိုလ်မှာရှိနိုင်တယ်။မရှိတဲ့ပုဂ္ဂိုလ်မှာမရှိနိုင်ဘူး။ဒါအာရကဒေဝတာကိုကိုစောင့်နှံလို့ဘာသာပြန်တဲ့အဓိပ္ပာယ်ပေါ့လေ။သို့တော့ဇီဝအတ္တကိုကိုစောင့်နှံလို့ဘာသာပြန်ရင်ဇီဝအတ္တကိုစောင့်နှံသည်လူတိုင်းလူစီလူတွေစီမှာရှိသလားလို့မေးလို့ရှိရင်တော့ဗုဒ္ဓဘာသာအလိုအရကတော့ဒီဇီဝအတ္တဆိုတာအတ္တအယူအဆပေါ်မှာအခြေခံပြီးတော့ပျော်တဲ့ကိုယ်ဆောင်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီဇီဝအတ္တကိုယ်ဆောင်တာကတော့ဘယ်သူစီမှာမှမရှိပါဘူးတကယ်လို့ဇီဝအတ္တကိုယ်ဆောင်တာရှိတယ်လို့ယူဆလိုက်တယ်ဆိုလို့ရှိရင်အဲ့ဒါဒီအတ္တအယူဝါဒကိုလက်ခံရရောက်ပါတယ်လို့ဒါကြောင့်မလို့ဒီကနေ့ခေတ်မှာဘုရားဘာသာတရားလို့ပြောပြီးမဲ့လေဒီအတ္တအယူဝါဒကိုတတောင်းတဏီယာကနေပြီးတော့ဟိုအဲ့လိုဟိုလက်ခံမိကြတာမျိုးလည်းရှိတယ်ဆိုတော့အဲ့ဒါကိုဒီနေ့မှာအတ္တရဲ့အဓိပ္ပာယ်ကိုရှင်းပြရင်းနဲ့ဟိုကွဲကွဲပြားပြားဖြစ်အောင်ဟိုတင်ပြလို့ပါတယ်ဒါကြောင့်မလို့ဒီနေ့မှာဟိုတင်ပြခဲ့ပြီးတဲ့အဓိပ္ပာယ်လေးကတော့နော်အနတ္တဆိုတာပါလေအတ္တဆိုတာပါလေပြီးတော့တခါအတ္တအမျိုးအစားတွေဟာမြောင်များစွာရှိပေမဲ့လည်းပဲ
ဟိုအတူကျုပ်အနှစ်ကျုပ်အားဖြင့်ကတော့ဖြင့်နှစ်မျိုးပဲရှိတယ်ဆိုတာတင်ပြလိုပါတယ်ဒီအတ္တဆိုတာဘာလဲအနတ္တဆိုတာဘာလဲဆိုတာနားလည်ပြီလို့ရှိရင်တော့ဟိုအနတ္တဒေသနာကိုနားလည်ဖို့အတွက်မျက်စိပွင့်နားပွင့်ဖြစ်နိုင်ပါတယ်ဒါကြောင့်မလို့အနတ္တဒေသနာကိုမျက်စိပွင့်နားပွင့်ဖြစ်အောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းသာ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